เมฆาปิสโยยောက်ပါ ศาณะปิสโยเมฆาปิสโยဘုရင်တို့ศาณะปิสโยပြီးတော့เมฆาปิสโยมาခုနေ့ศาณะปิสโยကိုလက္ခဏူပါဇံအာရမဏူပါဇံလို့ခွဲပြောခဲ့ဒီနေ့က2000ခုနှစ်ရှင်လဘယ်နှစ်ရက်30ရက်63ခု1363ခုဝါကောင်းတာဇံဒါကြောင့်ပြီးတော့17ရက်နေ့ကကြတာပရိနိဗ္ဗာန်မိဓမ္မလက်တွေ့အသုံးချပြောတာပြောတာကလက်တွေ့အသုံးချတာမချတာမသိဘူးဇာနာပစ္စယောပြီးပြီဇန်နေပါလေရတာဇာနာပစ္စယောပြီးတော့မက္ခပစ္စယောမက္ခပစ္စယောမှာလက္ခဏုပါဇံအာရမဏုပါဇံလက္ခဏာကိုအာယုံပြုတာကဝိပဿနာအာယုံကိုအာယုံပြုတာကအာယုံကိုဂရုစိုက်တာကဒါတမထာလို့တို့ပြောခဲ့အဲ့ဒီမှာလည်းပြောစရာတွေကတော့အများကြီးပေါ့လေဟိုးရှေ့ပိုင်းကအဘိဓမ္မာသင်လို့အဘိဓမ္မာကိုးပိုင်းလုံးပြီးသွားရင်တော့တစ်မျိုးပေါ့အခုဒါကဂျာကနေပြီးတော့ပဋ္ဌာန်းကိုပြောချင်လို့ပြောပြီးဇာမာလည်းပဲဝိတက်ဆိုပါဆိုဝိတက်ဟာဇာအင်္ဂါလို့ပြောခဲ့တာဝိတက်ဝိစာရပိတိဒုက္ခဧကကရာအဲ့ဒီဝိတက်ကလည်းတဏ္ဍာဝိတက်ဆိုရင်တော့ဇံကဇံရဲ့အင်္ဂါပေါ့လေမိစ္ဆာဝိတက်ဆိုရင်တော့ဒီပရမဇာဒုတိယဇာတတိယဇာသရုံဇာပင်စမဇာရဲ့အင်္ဂါမဖြစ်နိုင်ဝိတက်ကလည်းနှမျိုးရှိတာဝိတက်ပြီးတော့ဝိสารာဝိสารာလည်းနှမျိုးပေါ့သမ္မာနဲ့မိစ္ဆာဝိတက်ဝိสารာပီတိဒုက္ခဧကကရာအဲဒီဘက်ဒီမိစ္ဆာနဲ့သမ္မာခွဲတာကျတော့မက္ခပစ္စည်းဘက်မှာပူပြောလို့ခေါင်းဘာဖြစ်လို့လဲဆိုတော့မက္ခင်မက္ခင်ပြောတော့မယ်ဆိုရင်မက္ခင်ဟာမိစ္ဆာမဲ့လည်းရှိတယ်သမ္မာမဲ့လည်းရှိတယ်ကောင်းတဲ့မက္ခင်လည်းရှိတယ်မကောင်းတဲ့မက္ခင်လည်းရှိမက္ခင်ကမက္ခကိုအရင်ပြောမှာပေါ့မက္ခကိုအရင်ပြောတော့ဟိုးယမိုက်နဲ့ပြောတော့ဘာပြောရမလဲဆိုတော့မက္ခောမက္ခသစ္ဆန္တိမက္ခောမက္ခသစ္ဆန္တိမက္ခောဆိုတာသူကလမ်းလို့ခေါ်တာပေါ့လမ်းလို့အတည်းအနဲ့အတိတ်ပဲရတယ်နိဗ္ဗာန်ကိုသွားတဲ့လမ်းလို့မက္ခလို့ခေါ်တာနိဗ္ဗာန်ကိုသွားတဲ့လမ်းကိုမက္ခလို့ခေါ်တာ။ဟိုးယမိုက်ကြတော့မက္ခောမက္ခတ္တဆံတိမက္ခတ္တဆံထပိတဝအဝတ်မက္ခတ္တဆံထပိတဝအဝတ်သေးသောမက္ခောမက္ခောနာမက္ခတ္တဆံမက္ခတ္တဆံမက္ခောစီဝမက္ခတ္တဆံစလို့ဒီလိုတွေလာတာဟုတ်ပါလိမ့်တော့ဒါတွေပြောတော့နားမလည်ပါဘူး။အဲ့ဒီမက္ခမပြောခင်ဟိုဒုက္ခနဲ့ဒုက္ခတ္တဆံနဲ့ပြောရင်လည်းနားလည်နားလည်ဒုက္ခံဒုက္ခသစ္စာံဒီကာယိကဒုက္ခံစေတသိကဒုက္ခံတပိတဝံအဝပေတံဒါလည်းနားမလည်ပါဘူးပါဠိလိုပြောရင်ဆရာရှင်ကိုရောမြတ်ကြီးကယမိုက်ထဲမှာဒုက္ခဟာဒုက္ခအမှန်လားတဲ့ဒုက္ခဆိုတာဟာဒုက္ခအမှန်လားလို့ဒီလိုမေးတာဒုက္ခရှိတယ်ဒုက္ခသစ္စာဆိုတာရှိတယ်ဒုက္ခလို့ရှိတယ်ဒုက္ခအမှန်တရားရှိနားလည်အောင်ပြောရင်တော့ဆင်းရဲရှိတယ်ဆင်းရဲအမှန်ရှိအဲ့ဒါကမှစာတန်နဲ့နားလဲတာနဲ့ရောပြောရင်ဆင်းရဲရယ်တစ္ဆာထိုက်တဲ့ဆင်းရဲရယ်ဆင်းရဲရယ်တစ္ဆာထိုက်တဲ့ဆင်းရဲဒုက္ခံဒုက္ခသစ္စာံဒီကာယိကဒုက္ခံထပိတဝအဝတိတံဘာညာဘာညာဒါသူတို့သိရင်လို့သိနာမို့လက်ချက်လက်ချပေးရင်ဒါလေးနှုတ်ကြောက်ခုကလေးပြောကြည့်ကိုဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒုက္ခဆိုတာရှိပါတယ်တဲ့ကိုဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒုက္ခရှိပါတယ်တဲ့အဲ့ဒီကိုဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒုက္ခဒုက္ခသစ္စာလားတဲ့ဒုက္ခသစ္စာမဟုတ်ဘူးလားတဲ့မိတာကိုချမ်းသာမှုရှိပါတယ်စိတ်ချမ်းသာမှုရှိပါတယ်အဲ့ဒါဟာဒုက္ခလားဒုက္ခသစ္စာလားလို့သိအောင်မိတာပေါ့ဇာတိပိဒုက္ခသရပိဒုက္ခဗျာတိပိဒုက္ခမရဏံပိဒုက္ခအပိယိတံပြောကောဒုက္ခပိယိဝေပြောကောဒုက္ခယံပိဿံလူချင်းနာမယဒုက္ခအဲ့ဒီဒုက္ခတွေဟာဒုက္ခသစ္စာလားဆိုတော့ဒုက္ခမှန်မမြဟာဒုက္ခသစ္စာဟုတ်ဒုက္ခသစ္စာတိုင်းဟာတော့ဒုက္ခမဟုတ်ဘူးတဲ့ပြန်ပြောမယ်ဒါကရှုပ်ကိုရှုပ်တယ်တရားကရှုပ်တာမဟုတ်ဘူးလူတွေဘာတွေဟောပြောဘာတွေလိုက်နာဘလို့လှုပ်အားထုတ်နေလို့ဘလို့မှတရားနဲ့နားနဲ့မတန်အောင်ထိနေလေတရားတော်ဝဲမှာ
တရားဝဲပြီးတော့မေးခြင်းရမေးတော့အဲ့ဒါနဲ့မေးတယ်ဝေဒနာကုံအောင်အထုတ်တာလို့နာတာကိုရှုနေတာလို့တကယ်တမ်းနာတာကျင်တာကြတော့မှတ်လို့နိုင်တယ်ဗျာအတိုင်းတာတစ်ခုထိအမလီခေါင်းမူးနေတော့ကြမှတ်မရဘူးတယ်အေးအဲ့ဒါဘာဝိသပဒနာမှမဟုတ်လို့လို့ဝိပဒနာဆိုရင်အကုန်လုံးသဘောပေါက်ထားရင်ဝိပဒနာဆိုတာဘာဖြစ်ဖြစ်တူတူပဲလို့အဲ့လောက်လို့တော့သဘောပေါက်ရမှာပေါ့လို့ပြောရင်းနဲ့ဒါသူတို့တော့ရှင်းမပြခဲ့ပါဘူးသူတို့ပြောလဲနားလည်မှာမဟုတ်ဘူးတကယ်လူတွေပြောလဲแต่เนเน่တော့調査ပြောကြည့်ရမှာပေါ့လေသူတို့ကတော့調査နားထောင်တာမထောင်တာတပိုင်းပေါ့လေဒီက調査ပြောကြည့်ရကိုဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒေါမနတဒုက္ခကြီးပေါ့လေကိုဆင်းရဲမှုဒုက္ခစိတ်ဆင်းရဲမှုဒုက္ခလို့2မျိုးရှိပါတယ်ကိုချမ်းသာမှုဒုက္ခစိတ်ချမ်းသာမှုဒေါမနတစိတ်ချမ်းသာမှုဒုက္ခလည်းရှိပါတယ်ကိုဆင်းရဲတယ်ဆိုတဲ့ဒုက္ခပြီးတော့ကိုဆင်းရဲတာတော့နာတာကျင်တာကြိုက်တာခဲတာတွေဟာအဲ့ဒီကိုဆင်းရဲမှုတွေဟာတဲ့ဒုက္ခသစ္စာလည်းဟုတ်တယ်ဒုက္ခလည်းဟုတ်တယ်တကယ်အမှန်တရားဒုက္ခလည်းဟုတ်တယ်လူရောသူရောလက်ခံတဲ့ဒုက္ခလည်းဟုတ်တယ်ဒီလိုမြင်လိုက်အမှန်ဒုက္ခရဲ့လက်ခံရတဲ့ဒုက္ခနားရဲကျင်းနေဆိုတာဟာတဲ့လက်ခံတဲ့ဒုက္ခလည်းဟုတ်တယ်အမှန်ဒုက္ခလည်းဟုတ်တယ်ဒါတော့ရတယ်နော်ဒီလောက်ထိမှတ်နိုင်တယ်နော်ဒါမင်းကိုချမ်းသာမှုဒုက္ခစိတ်ချမ်းသာမှုသောမနတာရှိတယ်တနည်းပြောလို့ဒုက္ခပေါ့ကိုချမ်းသာမှုဒုက္ခဟာတဲ့ဒုက္ခသစ္စာအဟုတ်ဒုက္ခတော့မဟုတ်ဘူးတဲ့ရှင်းလားအဲ့ဒါကိုဆင်းရဲမှုဒုက္ခနဲ့ကိုချမ်းသာမှုဒုက္ခပြောမယ်ကိုဆင်းရဲမှုဒုက္ခကဖျားပြောတဲ့ဒုက္ခလည်းဟုတ်တယ်အများလက်ခံတဲ့ဒုက္ခလည်းဟုတ်တယ်ကိုချမ်းသာမှုဒုက္ခကြတော့ဖျားပြောတဲ့ဒုက္ခသစ္စာဟုတ်တယ်အများပြောတဲ့ဒုက္ခမဟုတ်ဘူးရှင်းလားမသိဘူးအဲ့ဒါဒါကယမိုက်ပြောမှာဟိုမေခောမေကသစ္စာတိတွေဘာတွေလဲသွားခြင်းတာဟုတ်ပြန်ပြောမယ်ကိုဆင်းရဲမှုဒုက္ခဟာဖျားဟောတဲ့ဒုက္ခလည်းဟုတ်တယ်အများလက်ခံတဲ့ဒုက္ခလည်းဟုတ်တယ်သတ်မှတ်ချက်ပေါ့ကိုချမ်းသာမှုဒုက္ခဟာဖျားဟောတဲ့ဒုက္ခအမှန်လည်းဟုတ်တယ်လူများသတ်မှတ်တဲ့ဒုက္ခတော့မဟုတ်ဘူးဒါဖြင့်အများလက်ခံတဲ့ဒုက္ခနဲ့ဖျားဟောတဲ့ဒုက္ခနဲ့ကမတူဘူးလို့မြင်လိုက်။ဘာဖြစ်လို့အများလက်ခံတာကဒုက္ခကြတော့ဒုက္ခလို့လက်မခံဘူးလေ။ဒါပေမဲ့ तू ကဒုက္ခသစ္စာကြီး။အများလက်ခံတဲ့ဒုက္ခဟာအတိဘေချင်းဖျားဟောတဲ့ဒုက္ခသစ္စာနဲ့တော့မတူဘူး။နားတာကိုလူတွေကဒုက္ခလို့သိတယ်။ကျင်နာကိုဒုက္ခလို့သိတယ်။အဲ့ဒီနားတာကျင်နာကြိုက်တာခဲတာညောင်းတာညာတာဟာအများလက်ခံတဲ့ဒုက္ခလေဟုတ်တယ်။ဖျားဟောတဲ့ဒုက္ခသစ္စာလည်းဟုတ်တယ်မနာဘူးမကြည်ဘူးမကြိုက်ဘူးမခဲဘူးဆိုတဲ့ဟာသည်ဖျားဟောတဲ့ဒုက္ခသစ္စာလည်းဟုတ်တယ်ဒုက္ခသစ္စာတော့ဟုတ်တယ်အများပြောတဲ့ဒုက္ခတော့မဟုတ်ဘူးဒါနဲ့ဖျားဟောတဲ့ဒုက္ခသစ္စာကဒုက္ခနဲ့လူတွေလက်ခံထားတဲ့ဒုက္ခနဲ့ကတူမတူမတူဘူးဖျားဟောတဲ့ဒုက္ခသစ္စာဆိုတာဒီတဲ့အာယုံဒုက္ခသစ္စာထက်လက္ခဏာဒုက္ခသစ္စာဘာလို့လဲဆိုရင်ဝိပဿနာဉာဏ်နဲ့မြင်ရမှာမဲ့ဉာဏ်နဲ့မြင်ရမှာအရိယာမဲ့ဉာဏ်နဲ့မြင်ရမှာတနည်းပြန်ပြောပါဆိုရင်ဖျားဟောတဲ့ဒုက္ခသစ္စာကိုပြောတာနော်ဖျားဟောတဲ့ဒုက္ခကဉာဏ်မြင်ရမှာဉာဏ်ကမြင်ရမှာဖျားဟောတဲ့ဒုက္ခသစ္စာကဉာဏ်ကမြင်ရမှာလူသတ်မှတ်တဲ့ဒုက္ခသစ္စာကလူသတ်မှတ်တဲ့ဒုက္ခကမကြိုက်တဲ့ဒေါသကမြင်တာသူအဲ့လောက်ထိပြောမှရမှာရှင်းလားဒါဖျားဟောတဲ့ဒုက္ခသစ္စာဆိုတာကဘသူရဲ့အာယုံရဲ့ဉာဏ်ရဲ့အာယုံအ ਨੇ ဆုံးဝိပဿနာဉာဏ်ဒါတော့နည်းသေးတယ်အဲ့ဆက်မဲ့ဉာဏ်ပဲမလျှော်ပဲပြောရင်အရိယာမဲ့ဉာဏ်ပဲအများပြောတဲ့ဒုက္ခကြတော့ဒေါသရဲ့အာယုံအများပြောတဲ့ဒုက္ခတွေ့ရင်ကြိုက်တဲ့သူဘယ်နည်းအောင်ရှိရှိဘူးအဲ့ဒါကြောင့်မို့ तू ကဘသူရဲ့အာယုံလဲဆိုရင်ဒေါသရဲ့အာယုံနားရဲ့ခြင်းနဲ့ကြိုက်တဲ့ခဲတဲ့ကိုတွေ့တဲ့အခါမှာလေလေအမေးပါတယ်ရှင်မရတဲ့အဲ့လိုဆိုရင်တပည့်တော်တို့ဒီနာတာကိုမှတ်မှတ်လို့ပြောတော့မှတ်နေတာအဲ့ဒါတရားမဟုတ်ဘူးလားလေအာမနာဘူးလို့ငါကတော့အခုသင်တန်းပြောလေအာမနာတယ်လို့ပဲဟုတ်တရားဟောလေအာမနာကိုနောက်မကြည့်နဲ့မပင့်နဲ့လို့ဒါလိုပဲသိခွေတဲ့ပြောလိုက်တယ်ဘာမှမဟုတ်ဘူးလို့နာတာကိုမှတ်တယ်မှတ်တယ်ဘလို့မှတ်နေတာတော့ခိုင်းလို့မှတ်တာလားနာတာဒီဒုက္ခသစ္စာလည်းဟုတ်တယ်ဒုက္ခလည်းဟုတ်တယ်ဒါပေမဲ့ဒုက္ခပဲနာတာကိုဒုက္ခလို့ပဲသိနေရင်ဒေါသနဲ့သိတာဒေါသရှိတဲ့စိတ်နဲ့သိတာနာတာကိုဒုက္ခသစ္စာလို့သိပြီဆိုရင်အဲ့ဒါပါလေဉာဏ်နဲ့သိတာဒါလို့ပြောကြည့်ပါမယ်
မကြည်နက်စရာအာယုံနားတဲ့ကျင်နဲ့ကြိုက်တဲ့ခဲတဲ့ဆိုတဲ့အာယုံအနိဋ္ဌာယုံအာယုံတွေကိုတွေးပြီးဆိုရင်လူကမကြိုက်တာလားဒေါသကမကြိုက်တာလားဘုရားစဉ်းစားနော်တခုချင်းဒီဦးဇင်းတို့စကားပြောရင်ဟိုစံတကြောင်းစကားတခွန်းဟာနောက်အများကြီးလာမှာပြန်ဖြေပါတေချာဟိုသူများရောပြီးပြီးရောဖြေတာမျိုးမလုပ်ပါနဲ့အနိဋ္ဌာယုံကိုခေါ်မဲ့နာတာကျင်နာကြိုက်တာခဲတာဆိုတော့ကာယကဒုက္ခလိုမျိုးပေါ့အဲ့လိုဒုက္ခလိုမျိုးကိုတွေးလိုက်ရင်လူကမကြိုက်တာလားဒေါသကမကြိုက်တာလားရှင်းတယ်နော်ဒါအဲ့ဒီထဲမှာလူကဘာဝင်ပါလို့ရလဲလူနဲ့ဒေါသနဲ့ကိုမကွဲဘူးလူနဲ့ဒေါသစိတ်နဲ့ကိုမကွဲဘူးတကယ်တမ်းကလူဆိုတာကမရှိဘူးလူဆိုတာကမရှိဘူးငါဆိုတာကမရှိဘူးတကယ်တမ်းအနိဋ္ဌာယုံကိုတွေးရင်နာတာကျင်တာကြိုက်တာခဲတာတွေးရင်ဘာဖြစ်တာလဲဒေါသစိတ်နဲ့မကြိုက်ဘူးပဲဘသူကပြောပြီးလို့ဘသူကတင်ပြီးလို့ဖြစ်ဖြစ်ဘသူကပြောပြီးလို့ဘသူကတင်ပြီးလို့ဖြစ်ဖြစ်အဲ့ဒါကိုတွေးနေတပါဆိုရင်ဉာဏ်နဲ့တွေးတာလားဒေါသနဲ့တွေးတာလားဒေါသနဲ့တွေးတာလူကတွေးတယ်လူကသိတယ်လို့ထင်နေမဲ့လူကသိတာမဟုတ်ဘာသိဒေါသကသိနေတာဒီငါစကားတစ်ခုတော့ပြောအောင်မယ်ဟေ့ဆိုပြီးစိတ်ထဲကစောစောကဟိုမျက်နှာတက်တော့ဖြစ်သွားတယ်ဒီလာကနေမျက်နှာတက်တာဟုတ်အမျက်နှာတည်းဆိုတော့မနေ့ကသင်္ကန်းအစ်စ်ဝတ်ပြီးတော့သင်္ကန်းအစ်စ်ကဆေးဆိုးထားတာအကုန်လုံးပွားထားနီတလန်းနဲ့မျက်နှာနဲ့ဒါကြောင့်ဘုန်းကြီးအဲ့ငိုငိုရာကနေထလာတယ်ဖြစ်မှာဆိုတော့အဲ့ဒါကြောင့်မျက်နှာတက်တာသေးသေးချာချာနားလေစေချင်ပါတယ်အခုဒီကမျက်နှာညီရဲလို့တက်ခဲ့ပါတယ်လို့ဘာညာပြောတော့ရည်တယ်လေလူကရည်တာလားလောဘကရည်တာလားအောင်မကြည့်ကြည့်အဲ့လူဆိုတာကိုအရင်ပြောက်အောင်ဘယ်လိုလုပ်ပြရမှန်းမသိဘူးนี่ตะคู่တော့ရှိတယ်လေဟိုအဲ့ဒါငါတော့လေရေဝေးသွားထဲ့လိုက်မှရမယ်တခြားစဉ်းစားပါပြန်ပြောပါမယ်မကောင်းတဲ့အာယုံကိုတွေးရင်ဘယ်သူကတွေးတာလဲဒေါသရှိတဲ့စိတ်ကတွေးဒေါသရှိတဲ့စိတ်မှာပါတဲ့ပညာကလည်းပဲဒါမကောင်းမှုกว่าလို့သတ်မှတ်လိုက်တာအဲ့ဒီနေရာမှာညံလာပါရင်လူတွေသတ်မှတ်တဲ့ဒေါသလူတွေသတ်မှတ်တဲ့မကောင်းတာကိုလည်းသိတယ်အဲ့ဒီပုံမှာဒေါသဖြစ်မှာမဟုတ်ဘူးပြန်ပြောမယ်ဘုမလေးငါလူတွေတော့တရားဟောခြင်းလေးကိုဘာလို့ဒီကိုအာယုံမပြုဘဲနဲ့ဘယ်လျှောက်ကြည့်နေမှန်းမသိဘူးဒီချိန်ကရန်အောင်လာလို့ရတော့လေအကုန်လုံးဘုန်းကြီးတစ်ပါးတည်းခြံနေမဲ့ပုံနော်အေးတို့ကပြုံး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 နဲ့စိတ်ထဲတော်တော်နာတယ်ဟုတ်တယ်မျက်နှာပြုံးနေဆိုတော့ပေါ့ပေါ့မထင်နဲ့တို့ပြောရင်သိမယ်သာမတ်တွေ့ကြည့်ပါကွယ်ဒီလူတွေနဲ့တရားနဲ့တန်းလို့မတန်းဘူးဒီတခွန်းပဲပြောမှာဒီလူတွေနဲ့ဒီတရားနဲ့တန်းလို့မတန်ဘူးဒီလူတွေနဲ့မတန်လာလားဒီလူတွေစိတ်နဲ့မတန်လာလားဘာမဟုတ်တာကိုဟုတ်တယ်ထင်တာဘာမဟုတ်တာကိုဟုတ်တယ်ထင်တာတန်းမှုတရားတပြုံးပြအောင်မလားယူရပြုံးလေးပေါ့မလုံးနဲ့တော့တိတိချာချာအရေးကြီးတယ်တို့အချိန်မရတဲ့ထဲကတိတိချာချာပြောပေးနေတာနှမျောစရာကောင်းတယ်အခုဒီလောက်ပြောနေတာသဘောချစရာကိုသဘောချလိုက်လောဘပဲသဘောမချစရာကိုသဘောမချဖြစ်လိုက်ရင်ဒေါသပဲအာမနာဘူးခဏခဏပြောခဲ့ပါတယ်ကနေ့ဟောခဲ့တဲ့တရားနဲ့ဆိုရင်လေဟေ့လူဖြစ်ပြီးတော့လူလူနေရတာဟာကျိုးတန်းမို့ရှောက်နေရတယ်လို့ပဲလို့ယဟန်ဖြစ်ပြီးတော့ယဟန်လူနေရတာဟာလှမ်းထိတ်မှပါတယ်မုံရင်းစီတင်ထားတယ်လို့ပဲလို့ကနေ့ပြောခဲ့ပါတယ်ဟိုတနေ့ကလည်းဒီမှာပြောခဲ့တယ်ကိုထိုင်ကောင်ခုထိုင်နေတယ်အေးအေးဆေးဆေးလीဟုတ်တယ်မလားခုဒီမှာအေးအေးဆေးဆေးထိုင်နေတာပြောခဲ့တဲ့ဒီဘက်ပြေတော့ထိုင်ကုန်ရဲ့ဘေးနားမှာတလက်မလောက်ပဲကွာတယ်။ဟာကြောက်6ပေလောက်နဲ့တဲ့ကြောက်ဆိုရင်ဒီလိုအေးအေးဆေးဆေးနေနိုင်လေးလား။နေနိုင်ပါ။စိတ်ကူးနဲ့တွက်ကြည့်6ပေလောက်ဆိုရင်ဟုတ်လား။ဒါကြလို့6ပေလောက်မဟုတ်ပေ60လောက်နဲ့ပြီဆိုရင်ဒါညာဘက်ကကြောက်ဆိုတော့ဘယ်ဘက်တိုးလိုက်ပြန်တော့လဲဘယ်ဘက်ကကြောက်ပဲ။မွေးကြီးတဲ့မှာစိတ်ကူးနဲ့နေကြီးတဲ့မှာကိုဘေးမှာဒါအနေကြီးဆိုရင်စိတ်ပဲမွေးကြီးတကယ်မဟုတ်နဲ့အောင်။တအားတအားလူပါဖြစ်လာတယ်။ကြောက်လာတယ်ကြောက်လာကြောက်ကိုကြောက်လာတယ်တကယ်လို့ね6ပြီလည်းမဟုတ်ပေ60လည်းမဟုတ်ပေ6လာဆိုရင်အမလီပေ6တိုင်းလို့ကိုမရအနဲ့ကြီးပါဆိုရင်လုံးဝနေတာမလုံးဝင်ဘူးအဲ့ဒါကိုကျူရန်လျှောက်တယ်လို့ပြောတာအခုသင်္ဍန်တက်နေရင်လည်းလက်ကနဲ့ကောင်းတာကိုလိုက်ကြည့်နေရင်အဲ့ဒါကြောက်ထဲကြတာပဲမကောင်းတာကိုမြင်ရင်လည်းပဲပါလေမြင်လို့ဒေါသဖြစ်နေကြောက်ထဲကြတာပဲအဲ့ဒီပဂတိကြောက်ကမှလေပြန်ကုတ်ကတ်တက်လို့ရခြင်းရမယ်အကုသို့ကြောက်ကြသွားရင်တော့ကြောက်တလားအကုသို့ကြောက်ကိုကြောက်ပါဘူးဒါတော့ပြောပေးနေတာကိုအမလီ
ကိုကိုကိုဂယူမဆိုင်ဘူးကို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 စိတ်ကိုတတိမထားဘူးတချို့ကပြောတယ်အမလေးအဘိဓမ္မာတွေကနားလေဖို့ခဲရင်လိုက်တာအမလေးတော်တော်ဘာညာနဲ့ဘာမှမဟုတ်ဘူးကိုကမဟုတ်တာတွေချောက်ပြီးတော့ချော်တော့ငော့လျှောက်ကြည့်တာဟုတ်မိလေးကဥစဉ်တော့ဟုတ်တော်ကိုလည်းမကောင်းမှန်းတော့သိပါတယ်ဟုတ်ခပ်ပြက်ပြက်နေပြောတာမိလေးကတရားဟောနေတယ်ဟောနေရင်းနဲ့တကမနှစ်ယောက်ကနောက်ကျလို့ဝင်လာတယ်အမဲလူတွေကနေရာပေးလို့အမလေးဖယ်ပါအောင်ဘာညာနဲ့ဟောတဲ့ဖုန်ကြီးပဲရက်ပေးရမှလားလို့တိတ်ခွေတွေဒီတိုင်းပြောလိုက်တယ်ဟုတ်တယ်မို့လားလာတဲ့သူအပြစ်မဟုတ်ဘူးလေကိုနောက်ကျမှဝင်လာတဲ့သူအပြစ်မဟုတ်ဘူးချင်းမှာဘုန်းကြီးတရားဟောနေတယ်။ကိုယ်လည်းတရားနာကြမှာလေဆိုလို့ပြင်လို့ဟောပေးနေတယ်။ဘုန်းကြီးဟောနေရတဲ့ကိုလူတွေဝင်လာတော့အမလေးနောက်လူတွေကိုဖယ်ပေးထားပေးနေ။ဘုန်းကြီးတရားကိုရက်ပေးရမှာလားတော့အဲ့ဒီတိတ်ခွနားထောင်ကြည့်အဲ့တိုင်ပြောတာ။ဘလောက်စိတ်သက်တည်ညံ့မလဲဆိုတာမတန်ဘူးတရားနဲ့။ဘလို့သင်နဲ့နားရင်ကောင်းလိုက်မယ်နော်။မလို့နဲ့ကွယ်သာသနာနဲ့တွေးဖို့ဒီတရားမျိုးကြားရဖို့ဆိုတာမလွယ်ဘူး။ပေါ့သေးသေးမလို့နဲ့ဘေးမှာကြည့်လိုက်ရင်ကြောက်။လက်ကနေဆိုကိုယ်စိတ်ကလေးကကြားသွားပြီ။အမလေးမနေ့ကုတ်ကတက်လို့အပေါ်ရောက်နေတာနော်။ဒါဒီလူတွေကအရင်ကြောက်ထဲကြနေတဲ့လူတွေကအကျိုးတန်းပေါ်ရောက်နေတဲ့လူတွေလား။အမလေးလမ်းတော့អော်တယ်ဟိကြောက်ထဲကအတန်ပဲ။ဟုတ်လား။ဖေထဲကအတန်ပဲ။ပေါ်ပေါ်မလုံနဲ့ဟေးနင်တို့ကြောက်ထဲမှာလားကျိုးပေါ်မှာလားဆိုလူတိုင်းလူတိုင်းပါလေ။ကျိုးပေါ်မှာလို့ပြောမှာပဲអော်မှာပဲဖေထဲကអော်တာ။ပေါ်ပေါ်မလုံနဲ့လက်ကနေဆိုတော့ဒီမှာဒီလောက်အပြီးတမသိနေပြောပြီးဟောပြီးနေတာကိုပဲကြတာပဲ။မလွယ်ဘူးလူတာနဲ့ကြာမှာပဲလောက်တာနဲ့ကြာမှာလုံးနဲ့တိတ်တိတ်ချာချာဟိုအရေးကြီးလုံးတော့ဒီဒုက္ခတို့ဒုက္ခသစ္စာတို့ဆိုတာတရားခွေတွေတော့ရှိတာပေါ့လေဒါပေမဲ့လူတွေကဝေဒနာဆိုတာဘာမှန်းလဲမသိဒုက္ခဆိုတာလည်းဘာမှန်းလဲမသိအတင်းအာရမရှော့လုံးလေလို့မဟုတ်လို့ပြောရကိုဆင်းရဲမှုဒုက္ခကြားဘူးပါတယ်ကြားကြိုက်တာပြောခဲ့ဘူးပါတယ်ကြားကြိုက်တာရဲ့ခွေးကြိုက်တာရဲ့ဘယ်ဟာပိုဆိုးအဲ့ဒီကလေးကကြာတာပဲအဲ့ဒီကလေးကကြာတာပဲတကယ်ဝိပဿနာဉာဏ်အစစ်ဆိုကြားကြိုက်တာရဲ့ခွေးကြိုက်တာရဲ့လက်သေးလေးနဲ့ကုတ်တာရဲ့ဒုတ်ကလေးနဲ့ထိတာရဲ့ထောက်ထားတာဘာမှထူဟုတ်လားဘာမှမထူဘယ်ဟာကိုအနိဋ္ဌာယုံလို့သူ့မှာဒေါသနဲ့ဝိပဿနာဉာဏ်အခိုက်မှာရှိကုန်မရှိဘူးအမှန်တိုင်းသိတာအမှန်တိုင်းသိတာအမှန်တိုင်းသိတာကဘာလို့အမှန်တိုင်းသိစီရအမှန်တဲ့ဟာကိုသိရင်အမှန်တိုင်းသိတယ်ခေါ်တာပေါ့အမှန်တာကလည်းသစ္စာကမှန်တာကိုသစ္စာကမှန်တာကိုဝိပရိနာမထဖောက်ပြန်ပြောင်းလဲနေတဲ့သဘောဟာဒုက္ခသစ္စာပဲ။ယုံနဲ့ဖြစ်ပြတာတွေဘာတွေခဏထားလိုက်ဦး။ဖောက်ပြန်ပြောင်းလဲနေတဲ့သဘောဟာဒုက္ခသစ္စာပဲ။အဲ့ဒီဖောက်ပြန်ပြောင်းလဲတဲ့သဘောကိုမြင်မှဒုက္ခသစ္စာကိုမြင်တာလေ။နာရကနေမနာတာကိုပြောတာမဟုတ်ဘူး။လက်တစ်ဖြစ်လက်တစ်ဖြစ်လောက်အတွင်းမှာနာတာလေးတစ်ချက်ပေါ်လိုက်အဲ့ဒီနာတဲ့ထဲမှာဖောက်ပြန်နေတာတွေအများကြီးရှိတယ်။အဲ့လောက်ထိမမြင်မဲနဲ့တော့ငါဝိပဿနာလို့ပြောကိုမပြောနဲ့။ဖောက်ကိုမဟုတ်ဘူး။ဒီကနေ့ကျမှအဲ့ဒီကျမှစံမွေးကျမှသိမှာဒုက္ခနဲ့ဒုက္ခတစ္ဆာနဲ့တခြားစီအတိတ်ပဲတခြားစီပါဒုက္ခတစ္ဆာဆိုတာကဖောက်ပြန်ပြောင်းလဲနေတယ်ပိလနာထောသင်္ကတထောတန်တဘောဝိပရိနာမထောလို့ရှိပါတယ်ပိလနာထောမိမိကိယတတ္တဝါကိုလွန်စွာနှိမ့်ဆက်တတ်သောသဘောရှိသောကြောင့်ဒုက္ခတစ္ဆာသင်္ကတထောအမြဲပြောင်းပြုတ်ပြင်ပေးနေရတဲ့အတွက်ဒုက္ခတစ္ဆာဒီလနာတော့သင်္ကတတော့တန်တက်ပေါ့အမဲပူလောင်နေရလို့ဒုက္ခတစ္စာဝိပရိနာမတော့အမဲဖောက်ပြန်ပြောင်းလဲနေလို့ကိုပဲဒုက္ခတစ္စာဝိပရိနာမဒုက္ခကြီးရှိနေလို့အဲ့ဒါကိုတွေးမှဒုက္ခတစ္စာကိုတွေးတယ်ခေါ်တာအဲ့ဒါဉာဏ်နဲ့ပဲတွေးတယ်အဲ့ဒါကိုရောကြိတ်ပြီးတော့ဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်နေအဲ့လိုလုံးကြတာသွားမလုံးနဲ့သွားမလုံးနဲ့မဟုတ်ဆရာတော်ဘုရားကြီးပြောတာကဆရာတော်ဘုရားကြီးဉာဏ်နဲ့အမှန်ပြောတာလူတွေကမသိပဲနဲ့အကုန်လုံးဖြစ်ပြက်ကိုပါလုံးတာဖြစ်ပြက်လုံးနေကြတာမတွေ့နိုင်သေးပါဘူးပေါ့ပေါ့မလုပ်ပါနဲ့မတွေ့နိုင်သေးဘူးကြည်ဒုက္ခကိုတွေ့တာလားဒုက္ခသစ္စာကိုတွေ့တာလားလို့မိမိတို့တရားအထုတ်တဲ့အချိန်မှာပြန်ကြည့်ကာယကဒုက္ခကိုခန္ဓာနဲ့ပတ်သက်ပြီးဒုက္ခကိုတွေ့ရင်ဒုက္ခပဲတွေ့တယ်ဒုက္ခသစ္စာကိုမတွေ့ဘူးအဲ့ဒီဒုက္ခကို twin power ပြီးတော့မှဒုက္ခသစ္စာကိုတွေ့ရမှာသဘောတော့သဘောတွေ့ရမှာပေါ့ဒါမြစ်တစ်ခါတလေကျတော့နာရာကျင်နာကြိုက်တာခဲတာမရှိတဲ့အခါကျတော့ဘာဖြစ်လဲဒုက္ခกายิกทุกข์အဲ့ဒီกายิกทุกข์ကြတော့ဘသူနဲ့တွေ့တာလဲဆိုလောဘနဲ့တွေ့တာခဏခဏပြောခဲ့တဲ့ဝိပဿနာဓမ္မတရားအထောက်ရင်ခန္ဓာခက်တာကိုတွေ့တာရဲ့ကောင်းတာကိုတွေ့တာရဲ့ဟာဝိပဿနာရဲ့အရာမဟုတ်ဘူးလို့ပြောခဲ့ပြီးခုခေတ်ဟာကလေးကိုမုံဝဲကျွေးတယ်လို့ပဲကလေးအငိုတက်ရင်ပြီးရောဆိုပြီးတော့လေဆေးကြားတွေနဲ့ချိုးရှင်းနေဝဲကျွေးနေတာကလေးအငိုတက်ရင်ပြီးရောကလေးအငိုတက်ရင်ပြီးရောဆိုပါလေလွတ်လပ်ကူကူဝဲကျွေးနေတာအဲ့တော့ကလေးကချောင်းဆိုးရောကြီးတဲ့အထိရင်ကျက်ရောကြည့်တဲ့စီအဆုံယောဂါဖြစ်ရော
ကလေးနဲ့တဲ့တာကြီးမှလားအငိုတိတ်ပြီးရောလားအခုအငိုတိတ်ပြီးရောနဲ့အမလေးဘာအေးမလေးဟုတ်တယ်ဟိရုံနဲ့တွေ့တယ်ဟိဖြစ်ပြတွေ့တယ်ဟိဘာတွေ့တယ်ဟိနဲ့အဲ့ဒါစေတရားတွေကျွေးနေတာတို့မကျွေးဘူးကိုလည်းမစားဘူးဘယ်လိုလဲအငိုတိတ်ချင်လားနေ့ရက်မေးတဲ့တရားပွဲပြီးတော့မေးကြည့်ရမေးဆိုအရှင်ဖျားနဲ့တပည့်တော်တို့တရားတွေအထုတ်နေတာတဲ့ကိုကိုကိုမက်ကြတယ်သိရအောင်လို့တဲ့မက်ကြပုံကြာနေလေးပြောစမ်းပါနဲ့တော်တော်လို့ထပြန်ဆိုပြန်မလို့သူမဟုတ်တော့ဟုတ်ကကိုနဲ့မတန်တဲ့ဟာကြီးကိုပြီးကြတော့ပြောတဲ့အတိုင်းနဲ့ရမှလည်းမဟုတ်ဘူးပြောတဲ့အတိုင်းနဲ့ရမှလည်းမဟုတ်အခုဒီဒုက္ခနဲ့ဒုက္ခသစ္စာမျိုးမက်ကနဲ့မက်ကသစ္စာမျိုးတော့နားမလည်ပဲနဲ့အဲ့ဒါတွေပြောလို့ဘယ်လိုလုပ်ရအောင်တော့ရသွားပြန်ရင်လည်းမလုပ်ဖို့လေသူများပြန်ပြောဖို့သူများပြန်ပြောပြီးကိုကဗာမက်ကြပြီဆိုလုံမှာတော်တော်ကြောက်เสียအကောင်းတာပြန်ပြောမယ်ဒုက္ခနဲ့ဒုက္ခသစ္စာနဲ့တူလားမတူဘူးလားမတူဘူးတဲ့ဒုက္ခဆိုတာကဘာလဲနားရည်ကျင်းနဲ့ကြိုက်တယ်ခဲတယ်လို့လူတွေသတ်မှတ်တဲ့ခါကိုဒုက္ခလို့ခေါ်တယ်မကောင်းဘူးသတ်မှတ်တဲ့ဟာကိုဒုက္ခပေါ့ဇာတိဒုက္ခစရာဒုက္ခဗျာတိဒုက္ခမရဏဒုက္ခအဲ့ဒါတွေလူတွေသတ်မှတ်တယ်မကောင်းတာလူတွေသတ်မှတ်တယ်မကောင်းတာဆိုတခါတလေလူတွေကကောင်းတယ်လို့သတ်မှတ်ချင်းသတ်မှတ်ပြစ်ကြတာခေဒီတာရဲ့လေးမွေးလာပြီလေကောင်းလားမကောင်းလားခေတယောက်ပြီးတယောက်တိုးလာပြီလေမကောင်းဘူးလားကောင်းလားလူတွေကကိုသတ်မှတ်ချင်တာသတ်မှတ်ပြစ်တာမကောင်းမှုသတ်မှတ်ရင်သတ်မှတ်တယ်ကောင်းတဲ့သတ်မှတ်ရင်သတ်မှတ်တယ်လူတွေသတ်မှတ်တာကိုတော့အယူထားအမိနဲ့အပိယိဟိဝိပယောကဒုက္ခောတဲ့မချင်းမနစ်တဲ့အပိယိဟိတံပယောကဒုက္ခောတဲ့မချင်းမနစ်တဲ့သူနဲ့ပေါင်းရတာအဲ့ဒါလူတွေကသတ်မှတ်တာဘယ်တော့ပဲကိုကမုံမကိုအချွေးချင်းတော့သွားတာပဲဟုတ်တယ်မလားအဲ့တော့လူသတ်မှတ်တဲ့ဒုက္ခကတတ်တဒုက္ခအမှန်ကတတ်တလို့မြင်လိုက်ဒုက္ခအမှန်ဟာညာကတွေ့နိုင်တယ်လူသတ်မှတ်တဲ့ဒုက္ခကြတော့မကြည်နဲ့တဲ့ဒေါသကတွေးနိုင်နေတဲ့နာရာကိုကြည်နဲ့တဲ့သူဘယ်နှယောက်ရှိနာရဲကြည်နဲ့ကြိုက်တဲ့ခဲတဲ့ညောင်းတဲ့ဘာညာညာတယ်ဆိုတဲ့ဟာတွေကိုကြိုက်တဲ့သူဘယ်နှယောက်ရှိမရှိဘဲနဲ့ဘာလုပ်ပြီးအနာခံအညောင်းခံနေတာလဲဆိုတော့ဆရာခိုင်းလို့တယ်ဒါကြည်တယ်ဒါကုံအောင်နဲ့ gain မထဘာဒုက္ခသစ္စာကဖောက်ပြန်တဲ့သဘောဟိုယုံနဲ့နေပါလေခဏဟိုပါလေဖြစ်ပြတယ်ပါလေခဏထားလိုက်အောင်နော်ဝိပရိနာမထဒုက္ခပါတဲ့ကိုဒုက္ခကြတော့မနစ်သက်เสียသဘောဝိပရိနာမဒုက္ခအာယုံကိုမြင်လို့ရှင်အဲ့ဒီသဘောကိုမြင်မနစ်သက်တာလဲမရှိဘူးနစ်သက်တာလဲမရှိဘူးတဲ့နာကျင်ကြိုက်ခဲမှုဆိုတဲ့အဲ့ဒီကာယကဒုက္ခတွေ့ရကြတော့ဘာရှိလဲမနစ်သက်เสียကြီးလို့ရှိနေတာတဲ့အဲ့ဒါဒေါသရဲ့အာယုံမင်းတဲ့ပြန်မင်းမယ်နာရာကျင်တာတွေ့လို့စိတ်ဆိုးတယ်တယောက်ကတယောက်ကအော်လိုက်လို့ဆဲလိုက်လို့စိတ်ဆိုးတယ်စသည်အဖြစ်ဒေါသစိတ်ဆိုးစရာတွေ့လို့မကောင်းတာတွေ့လို့မြင်လို့စိတ်ဆိုးပြီဆိုရင်လူကစိတ်ဆိုးလူကဆိုးတာလားစိတ်ကဆိုးသွားတာလားလူကြောင့်လားဒေါသကြောင့်လားဒေါသကြောင့်ဒါပေမဲ့မိမိတို့နားတဲ့အခါမှာနားတာကိုနားတယ်နားတယ်ပဲမှတ်မှတ်ဘလို့ပဲမှတ်မှတ်ပေါ့လေအဲ့ဒါကိုမရရအောင်မှတ်တယ်မှတ်တယ်ဆိုတာဒီလူကမှတ်နေတာလားညာကမှတ်နေတာလားညာကအဲ့လိုမှတ်ရိုးထုံးစံမရှိဘူးညာကသဘောပေါက်လိုက်တာပညာရှိတဲ့တတိပညာရှိတဲ့တတိနဲ့မှတ်တယ်လို့ပြောအောင်တော့မကြည်မနှက်နဲ့မှတ်နေရင်ပညာဘာပညာလဲတတိဘာတတိလဲပညာကလည်းမိစ္ဆာပညာတတိကလည်းမိစ္ဆာတတိဒါမှမှတရားရမယ်ထင်နေတာဟုတ်လားနာရာကျင်နာကိုမှတ်မှတရားရမယ်ထင်နေတာပါဠိတော်ထဥစဉ်တို့မနေ့ကဟိုမဟုတ်ပြီးမှဒီလိုပဲပြန်ကျင်းတာပေါ့လေဝါပြန်ပန်ဝါပြန်ပန်နိုင်စတော့ဝါတော့ဝါချတယ်အဲ့ဒီပရိပဌာနတုတ်ကြီးကိုချပေးနေတာပဲစာရိပိချချဟိုချတာကတော့အစကရေပိချချစာချတိုင်းအမြဲတမ်းနှလုံးသွင်းတော့လေလူတွေကတော်တော်သနာစရာကောင်းတာဒီနာရာကျင်နာကြိုက်တာခဲတာကြီးကိုစာတွေကအတိုင်းဖျားခေါ်တဲ့အတိုင်းကိုဘာမှနားမလဲပဲနဲ့မိန်ပြီးတော့ချနေကြတာကြီးတအားကြောက်စရာကောင်းတယ်တရားရဖို့မလွယ်ဘူးဒါနဲ့ဒုက္ခနဲ့ဒုက္ခသစ္စာကိုသိအိဋ္ဌာယုံအာယုံကိုတွေ့တယ်တနည်းပြောပါဆိုကာယိကဒုက္ခအမလေးတရားထိုင်တော့ပေါ့ပါသွားတယ်လေ။ဟာပေါ့ပါလို့နာရကျင်နာကြိုက်တာခဲတာကိုမရှိဘူးဗျ။ကိုပြောက်တာပြောတာမဟုတ်ဘူးနော်။ကိုကပြောက်ဝှထုံးတာမရှိဘူး။ပြောက်ဝှထုံးတာကရေဝေးပဲ။ဘယ်တရားအထုတ်လို့ကိုပြောက်တယ်ဒီဘာဒီနဲ့ဒါများတရားမှတ်တော့အမလေး။စားတဲ့မှာပါဘူး။တရားထိုင်ရင်လည်းအမလေးလက်တွေပြောက်တယ်၊ခြေထောက်တွေပြောက်တယ်၊တကူလုံးပြောက်တယ်လို့ပါခုမပါဘူး။ဖြစ်လည်းမဖြစ်ရအောင်။အဲ့ဒါဘာလို့ဖြစ်တာလဲဆိုလို့ရှိရင်အမလေးကိုပြောက်ရင်တရားလို့ပြောလိုက်တဲ့ပုံကိုကြောင့်မို့ကိုတရားရခြင်းလို့ထိုင်ရင်ပြောက်ဖို့ပဲအရေးကြီးနေတာ။အခုဒီလိုပြောနေတော့ကဲတင်မနဲ့ထိုင်တာနဲ့မထိနေဘူးလားထိုင်ကုန်နဲ့ဟာအခုပြောလိုက်တော့သိမသွားဘူးလားအဲ့ဒီကအခုမှရှိတာလားစောစောကလေးကရှိတာလားစောစောသိလားစောစောရှိနေလားပြောင်းနေလားရှိနေလားပြောင်းနေလားဟာရှိတာဟုတ်ပါတယ်စောစောကတော့ပြောင်းလားမပြောင်းဘူးလား
Hello, Colonia Biaga. How got I know my Biaga? Mo, are you my beautiful Arjun Biaga? Are you my bono Arjun? Biaunida, Lucoloni Biaga, the other Lucoloni Biaga, the Amelie Badiama Mo, Badarini and Mamho, are you my old Biaga? I look at Ben and Teddy or go amid Riala, Pid Ria. Maybe you have a chip of dinner. Machine Rashida. So, what about the machine? Emily, I would like a little yellow, Chiragoli, yellow, the Gulomia, Albany, Albany, the Hadro, the Yahoo, Emily, the Mari Gong, like the Mojo, my viewers here. Hold on. I told the Dulabi, Banana Simu and Adayani. You go through Jesus to him and he didn't know of Yolo Kong. Duka, do we eat it? Gaiga, Duka, do we? Lutama, Duka, Romo, Eddie Duka, Leve, we bring Nama, Duka, the Sashi today. Hold on. Piazin Goromia, Biore, Mino Gogo, BD, Mioja, Mioja, Pit, body. BD, Goga, and Banam Simuno. Mioja, Mioja, Pit, Line, see the Lubania, so there, Koga, BD, Dubado, so that Muri. Eta, they go, Duka, saying it, doing like it. Eddie Duka, saying it, doing like it. Eddie Duka, in it, Maiman, in it. Eddie Duka, Muligo, Tamaloo, in it. Eddie Duka, Ligo, Jade, Daha, Tana, Vedi. Tane Duka Ligo, Tanemaloo, in it. Main name, in it. Eddie Ligo, Jade, Daha, Tana, Loba, Lubio, Duka Ligo, Jada. Dota, Sin, it, Abe. Tane Eddie Niaman, Nian, but in it, that the gay scene, in it. But in it, that the gay scene, in it. Loa, Macomus, or the Duka Mugule. Lemakan of wood, a comma is a duca mule, Lemakan of wood, but a Lutama de Duca do Carigo Lutamalo, Luzure, Adina, Nina, that do a lacca and lacca, Dadigo, Gumus, I get a body to it. Kayika, Duca Leve, Wibinama, Duca Desa. Kayika, Duca Leve, Wibinama, Duca Desalo, Elotimia, Elotimia, Mimiro Niana, Tudeama, Devenyana, Bambio, six for that. Oh, Mahego said about the paraboli. Loki Gama, Gama, Sassil, Sabido, Gama, say Gama, say man, Yana, Dambiwa, Holy, we better not say that. Sit by lady. I love him, Yinzi, Jenaba, Duyo, Luyone, who do not be the Madinani, Depatani, but it will be a Ganero. I did not go shooting it, we did not go on shooting it as we know it. A little new doing, a little new skinny did as we know. Ah, my Jew machine would be Nante Arab. Hobby, you'll be the middle of the Bama Jew machine. ตะเกณฑ์นี้จี้ซ้ํามาตะเกณฑ์นี้จี้กูเส้นโหบาเลโหนูเนี่ยละขัดน่ะเว้ยนี่เลยอัตตยาเว้ยพี่တော့อมลีเวทนาบลูชื่อหรอง่อเฉิงชื่อတော့อูโลแต่ไอ้ลูกส่วนดูไรตีเสียเฉิงมาดีโหผัดจี้โลไปได้นี่แต่อัธุฏฐะพอดูไรตีเสียเฉิงมาดีโหผัดจี้บ่ซอไอ้จ่าတော့ละบาเปียวเวไล่จ่าดาดิไอ้จ่าတော့ละกายตัวจ่าတော့สาอุจ่าดาดิก็สู้ล่ะมัตถาสาเนปีเนี่ยพะย่าฮ้อสาเนปีเนี่ยอัธกะราสาเนปีเนี่ยมะไก่บ่ฮู้ซอ
พยาฮ้อเนี่ยบาลีโดรีเนี่ยมาไก่บาหูพยาฮ้อโอ้พ่นเนี่ยทากราเสียรีเปียวละเนี่ยมาไก่บาหูโซยิงရှင်သာရိပုတ္တရာကြီးပြောအောင်တော့မယုံနဲ့လို့တောင်ပြောလိုက်ခြင်းတာရှင်သာရိပုတ္တရာကြီးကလည်းအဲ့လိုပြောမှမဟုတ်ပါဘူးဟုတ်တယ်မလားဘုရားကိုယုံကြည်လို့ဘုရားသခင်အတိုင်းအားထုတ်လို့ပဲရသွားပြီးပြီအဲ့လိုဆိုတော့အဲ့လိုဘုရားတချို့ကပြောနေတယ်လေအမလီစာရေးမကြည့်ပါဘူးအမလီစာနဲ့လက်ကိုတွင်းနဲ့စာနဲ့လက်တွင်းနဲ့ကထက်ချင်မှထက်တာစာနဲ့လက်တွင်းနဲ့ကတခြားစီပါပဲစာမပါနဲ့ရပါပဲလို့ပြောတာမှတ်တာအဲ့ဒီလူတွေပြောတာဘယ်တော့မှမယုံနဲ့အဲ့ဒီလက်တွေ့မှရတယ်ဟာလက်တွေ့မှရတယ်ကိုတွေ့မှရတယ်အမလေးစာတွေ့နေရဘာမှမဆိုင်ဘူးတခြားစီပဲဆိုရင်အဲ့ဒီလူတွေရဲ့ဉာဏ်ကနည်းလွန်အားကြီးလို့စာနဲ့မညှိတတ်လို့စာကိုသဘောမပေါက်လို့အခုကြည့်လေဒုက္ခဒုက္ခသစ္စာဒီဘယ်လိုဘယ်သူကသိမှလို့ गाइस ပြောပါအောင်စာမတတ်ဖ ೇನೆ စာတွေဘာတွေသင်ခင်းရလို့ဒါအဲ့လိုတတ်တာဒါအားမလို့အားမရဖြစ်လွန်းလို့ဒီမန်လေးမှာတွေ့လာခဲ့တဲ့ဟာတွေပြဿနာတွေရှိလို့ကိုယ်နဲ့တော့မဆိုင်ဘူးလေပြဿနာကလူတွေကတရားအားထုတ်ပြီးတော့မဟုတ်တဲ့ဥပ္ပိဖြစ်နေကြတာများလို့ဒုက္ခနဲ့ဒုက္ခသစ္စာအဲ့လိုကွဲပြားပါလေတဲ့ဒါနဲ့မေဃောမေဃသစ္စံတိမေဃနဲ့မေဃသစ္စာမေဃဆိုတာလမ်းမေဃဆိုတာကလမ်းမေဃသစ္စာဆိုတာကလမ်းအမှန်ဒါနဲ့မေဃသစ္စာကနိဗ္ဗာန်ရောက်ကြောင်းလမ်းမေဃသစ္စာကနိဗ္ဗာန်ရောက်ကြောင်းလမ်းရှေ့ကမေဃမေဃောဆိုတာကရောက်ချင်ရရောက်ကြောင်းလမ်းလည်းပါတယ်ရှင်းလားဒါနဲ့မေဃောမေဃသစ္စံဒီမှာမေဃောမေဃလမ်းဆိုတာကနိဗ္ဗာန်ရောက်ကြောင်းလမ်းလေမေဃပဲရောက်ချေရရောက်ကြောင်းလမ်းလေမေဃပဲဟုတ်မေဃသစ္စာကြတော့နိဗ္ဗာန်ရောက်ကြောင်းလမ်းမှာဒါလေမေဃသစ္စာကြံတဲ့ရောက်ချေရရောက်ကြောင်းလမ်းလားမေဃသစ္စာမဟုတ်ဘူးမေဃပဲ
但你每家个南路标的路后，哦，人家话叫到，英里路叫到威路八路，哎，这路的东南个每达路，这路的东南，但你这路讲每个每家的啥地，每家是来泥烂，烂是来油油烂，不过呢泥烂那样烂。那样人说的把你也拉了你呢你呢说的都要路要我操呢那么多把你呢没看这三个那边要讲一见你呢没看看的那边要讲一见你呢那把的这差你呢你的把的原要你原来多呀的不原要钱你有要钱你有人多呀的不多的要钱多人多呀的不哎他的没看的把别的但你每个人每个人都看你都看的时候弟弟每个人每个人都看的时候都看你都看的时候那来就那个没丢了的但你每个人每个人都看的时候进了我们进了时候进了那边要叫进了每个人都看的时候那边我们那个每个人都看的时候进了那个要钱要叫人的一位的要钱要叫人的一位的但你明明都每个人都看的时候进了没出去每个人都看的时候路进了没有的俺那土壤说的，看那看那标不白的，底下那个山里伢都白的了。麦家说那个十八系的麦田啊，哎，这十八个都枯死，都枯死，都枯死，白的，割多呀嘛，割比到生来呀嘛。啊，哎，你叫到标欧美哈，我说是啊，生来烂路干路标了，没好苦。都那样，都那样，都那样，那的安稳稳下去的，过我的底细来的说白着，过嘛我底下细的说白着，我底下那的底那黑往他俺那样，他没那样，没那样，俺那样的路欧美了。没路，这地个嘞，这地呢呀，这地路都路都细的。比这地屋里呀，说话说，咱们晚上咱，咱们这地，咱们等下吧，咱们晚上咱们干嘛呢？咱们阿西瓜，咱们娃呀嘛，咱们这地，咱们他妈的不能吧，十八，哎，这十八哈，好的十天嘛，明明都十天嘛，哎，这十八哈，都喊来都，都那样来都吧，别的。俺问国家的路标人，都叫叫到十天嘛，你呀的就一路听的我们，他不把我们标上咯。啊，这比如说，这地心呢，乌里亚呢，变你们啦，乌里亚线变伢呢，变你们啦，啊，你啊，路你们啦，说路有通噻，没是乌布马波奥路，搞的是一个，应该是一些班，十十来的路路标着，这里啊，白那钢板啦，伢啊，钢板啦，不都个硬硬板来呢，小路你嘛说的，明明都是嘛，地铁的苏邦比邦文来也阿达巴嘞，每个人上班搬到的是个巴嘞，没事，路好难不？咱们明明都个天南人，二里十八路我这边来是南阳路路啊。天南人二里十八路我这边来是南阳路。这里个苏三嘛，我里个苏三嘛，他妈里个苏三嘛，边家个苏三嘛，满那对了个苏三嘛，高那标的苏三嘛，高那建的苏三嘛，高那在梅湾江路的苏三嘛路，满那高那也灭的也标个 BB 的。哎，那里里个路啊，把路边嘛，苏边嘛，路啊把路边嘛呢？苏比亚嘛喽，但你尾巴的那路阿头的苏达，巴路达嘞，苏达，巴的苏达嘞，这地的苏达，乌里亚的苏达，尼的苏达，达马的的苏达，高那森拉达的苏达，苏苏苏苏苏苏比，哎的苏的阿的米哈拉的嘛，都哈都巴皮嘞，皮多哈的，路路个巴路阿么嘞，苏比亚嘛。啊，先别说这个标的，如果阿头达拉娘啊，阿头达拉，如果谁说的，如果谁说到达拉，多大个谁说到达拉说，多大个谁说的，路没西屋路标个比多，反正路啊数不一样嘛，都路没这样子的。路啊数的说那个哪里用标的，路的嘛那边我路进那谁给你把去的，是的，那边我路进那三大里，是的，哎的三大里叫路啊把去的，数数数数不一样。但你表嘛，所以表啊，大家比他妈干好，看得路了嘛，表进不了，都不包往表啊，他乌不嘛呢？不他妈路啊，输的路嘛表，苦瓜皮的，山那个输的路表皮的，谁个输的路表皮的？那你哎，你山那嘛高些啊，有些啊，肋巴的啦，哎，你谁嘛要高些啊，有些啊，输些啊，肋巴的啦，是的嘛，帮忙乎，哎，路嘛面来变的哦，而且输的，所以国外还热的多些，好多些，下的路输的天的嘛，蛮好苦的，对不嘛不，哪来动，很难。上来都追不上，你记得别下来，变高又来，上来都嘛，把你扒了，单上来单独单上来的扒拉的，咱们上来都你人来人又来了，没好苦，啊单上来的只能靠吧只能靠吧你熬的啦，打起路了，这个不好过啊，挨着路没有，上来过怕干嘛的？当干嘛？当来过。
တန်ကမှလူကလက်နဲ့လိုက်ပြီးစုရတာမျိုးမဟုတ်ဘူးနော်မိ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 ရဲ့တန်တန်မှမိမိရဲ့တန်တန်မှမိမိရဲ့စိတ်မှအဲ့ဒီဆန္ဒနိဗ္ဗာန်ကိုလိုချင်တဲ့ဆန္ဒအဲ့ဒီတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မနာတမ္မာအာသီဝတမ္မာဝါယမတမ္မာတတိတမ္မာတမ္မာအဓိဆိုတဲ့အဲ့ဒီမဂ္ဂင်၈ပါးကိုစုဆောင်းခြင်းနဲ့ဆန္ဒတန်လိုက်တုံးတာရှိအဲ့ဒီဆန္ဒတန်လိုက်တုံးတာရှိရင်ဘာဖြစ်လဲအကုန်စုတယ်မနေ့ကပဲစာကြည့်တော့အပ္ပမဒောအဖွင့်မှာပမာဒဟာအဲ့လိုနိဗ္ဗာန်ရောက်ခြင်းနဲ့ဆန္ဒမျိုးမရှိရင်ပမာဒတဲ့နိဗ္ဗာန်ရောက်ခြင်းနဲ့ဆန္ဒမျိုးရှိရင်အပ္ပမဒတဲ့လူတွေထင်တာအပ္ပမဒကိုတတိတလုံးနဲ့ထင်တာမဟုတ်ဘူးဟောဘူးပါတဲ့တတ္တဝရိယတတိအကုန်လုံးအကုန်လုံးတတိရောဝရိယရောညာရောလို့ဟောခဲ့တယ်မနေ့ကတွေ့တဲ့အထာကရာပွင့်မှာဆိုရင်ဟိုမင်္ဂလာတုတ်အဖွင့်မှာဆိုရင်မင်္ဂလာတုတ်မှာအပ္ပမဒောစာရှိတယ်မို့လားအပ္ပမဒောစာဓမေတုလေအဲ့ဒီအပ္ပမဒောအဖွင့်ဟာကုသိုလ်ဓမ္မတွေကိုလိုချင်တဲ့ဆန္ဒလေးလေးပဲအပ္ပမဒတတိလေးလေးအပ္ပမဒအဲ့ဒီတတ္တဝရိယအဲ့ဒီတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မနာတမ္မာအာသီဝတမ္မာဝါယမတမ္မာတတိတမ္မာတမ္မာအဓိဆိုတာတွေကိုစုပါတဲ့ဘလို့စုရမှာလဲကိုကဆန္ဒရှိရမယ်နိဗ္ဗာန်ရောက်ခြင်းနဲ့ဆန္ဒရှိရမယ်ကုသိုလ်လိုခြင်းနဲ့ဆန္ဒရှိရမယ်သိတယ်နော်အဲ့ဒီဆန္ဒတော့ဒါပေမဲ့ကိုယ်စိတ်မှလိုခြင်းနဲ့ဆန္ဒရှိရင်အကုန်မကတ်ဘူးလားကတ်လားမလာဘူးလားလာလားဟေ့ဆန္ဒဝတ္တဂိဏာမှာရှိတယ်မို့လားဟေ့ဆန္ဒရှိရင်အကုန်ပြည့်စုံတယ်ဆိုတာအဲ့ဒီသဘောလောကပစ္စည်းရှာရတာရဲ့ဒီအရိယမဉ္ဇဉ်ရှာရတာရဲ့ဘယ်ဟာခဲရင်အရိယမဉ္ဇဉ်ရှာခြင်းပါလေဆန္ဒနဲ့ရှာကိုယ်စီမှာတန်လိုက်တာအာကောင်းကောင်းဆန္ဒတာချင်းအကုန်လုံးပါသေးတယ်ကတ်တဲ့ဒါမြင့်တရားအထုတ်နီးပေးလိုက်ပြီးဝိပဿနာအလုတ်အထုတ်ပြီးတော့နိဗ္ဗာန်ရောက်ချင်ရင်ဘလို့အထုတ်မလဲဆန္ဒမွေးဘာကိုပဲအာယုံပြုတ်ခြင်းနဲ့ဆန္ဒမွေးရမှာလဲနိဗ္ဗာန်ဘာပဲဖြစ်ခြင်းနဲ့ဆန္ဒမွေးရမှာလဲမဂ္ဂင်၈ပါးဒါတွေကိုကင်းပြောက်ခြင်းနဲ့ဆန္ဒမွေးရမှာလဲလောဘဒေါသကိလေသာအဲ့ဒီဆန္ဒမွေးတာမျိုးကြတော့ဝိပဿနာအားထုတ်တယ်လို့မထင်ဘူးဘုရားဟောတဲ့နည်းအများကြီးနော်ဘုရားကတော့ဒီမှာသင်တန်းပေးလာတာနေ့တိုင်းနေ့တိုင်းနိဗ္ဗာန်ရောက်ကြောင်မပါတဲ့နေ့မရှိဘူးနိဗ္ဗာန်ရောက်အောင်ဟောပေးနေတာပြောပေးနေတာသင်တန်းပို့ချပေးနေတာဒါမျိုးဦးဇင်းတို့ပြောပေးနေတာတနည်းတည်းလားနည်းတွေအများကြီးလားနည်းအများကြီးပဲဖန်ရှင်ကိုတော့မြတ်ကြီးဟောတာလဲနည်းတွေကအများကြီးမန်းလေးမှလည်းဟောခဲ့တယ်ကိုနေ့ကတောဥက္ကလာမှလည်းပြောလိုက်တယ်စိတ်ထဲမှာသာသနာအတွက်အားမလို့အားမရဖြစ်လို့တရားခံရှာမယ်လို့ဘုသူတရားခံလဲလို့ဦးဇင်းတို့လုံးငမြောင်းငှောက်ကတောင်မှဘုရားရှင်ကိုရောင်မြတ်ကြီးဟောတဲ့နည်းတွေကိုတညတစ်မျိုးတညတစ်မျိုးဟောနိုင်ပါသေးရင်ဦးဇင်းတို့ရဲ့အရေးချင်းကကျေးဇူးတော်ရှင်ဓမ္မတုဒ္ဒဆရာတော်ကြီးရဲ့အရေးချင်းတဲ့အပုံတသိမ့်ပုံတုံပုံတပုံတော့မရှိဘူးအဲ့လိုဆိုရင်ကဲမဟာစီဆရာတော်ကြီးရဲ့အရေးချင်းနဲ့နိုင်လို့တော့မရဘူးပေါ့တသိမ့်ပုံတပုံတော့မရှိဘူးပေါ့မဟုတ်ဘူးဆရာတော်ကြီးရဲ့အရေးချင်းလေဒီဆရာတော်ကြီးရဲ့အရေးချင်းဘလို့မှနိုင်မရအောင်ဓမ္မတွက်ကြီးဦးဇင်းတို့လုံးငမြောင်းငှောက်လေးကတောင်မှနီးမျိုးစုံဟောပါတယ်ဆိုရင်ကဲမဟာစီဆရာတော်ကြီးတဲ့နီးမျိုးစုံမဟောဘူးလားကာယဝေဒနာစိတ်တဓမ္မဘာအများကြီးပေါ့လေဆရာတော်ဟောထားတဲ့ဆရာတော်ကြီးဟောထားတဲ့စာအုပ်တွေဘယ်လောက်ဖတ်ပြီးပြီလဲဆရာတော်ကြီးဟောထားတဲ့ခွေတွေဘယ်လောက်နာပြီးပြီလဲဟုတ်တယ်မလားဆရာတော်ကြီးကနီးမျိုးစုံမဟောဘူးလားဟောလားဟောပါဓမ္မဘသူကပြောတာလဲဝိပမဟာစီနီးဆိုတာပိန်ဖောင်းဆိုတာကဲပြောဟုတ်တယ်မလားသာသနာမှာဘယ်လောက်ကြောက်เสียရကောင်းလဲဘယ်သူကပြောနေကြတာလဲနေရပါနေတော့ငါပိုက်ပိန်ဖောင်းဟာအဲ့ဒါဆိုမဟာစီတဲ့မိုးချိုးပြစ်မယ်ဟုတ်လားသဘောပေါက်လားမသိဘူးတက်တက်မဲ့ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးကိုစော်ကားရရောက်တယ်ဘာသာကရှောက်မပြောကြနဲ့ဆရာတော်ကြီးကဘိုက်တစ်ခုတည်းပြတာလားပိန်ဖောင်းတစ်ခုတည်းတက်တလားပိန်ဖောင်းတစ်ခုတည်းတင်ပေးတာလားမဟုတ်ဘူးနီးတွေအကုန်လုံးခေါ်ထားတာအများကြီးအမေလာလိုက်သေးတယ်ဟောကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကနင်းနင်းဘာလို့အဆောငါတို့တော့ဖြစ်ဖြစ်ဩနင်းကမိုးကုတ်ကြီးဆိုသေရောမိုးကုတ်ဆရာတော်ကြီးကဒီဖြစ်ဖြစ်တခုတည်းပဲဟောတတ်တဲ့ဆရာတော်ကြီးဖြစ်သွားရောမလုံးနဲ့တော့ဒီသင်တန်းသူသင်တန်းသားတွေအကုန်လိုက်ပြောအကုန်လိုက်ပြောဆိုတာဟိုအဲ့ဒီဟာနေမဟုတ်တဲ့အကြောင်းမပြောသင့်တဲ့အကြောင်းပေါ့လေဟုတ်လားအမေဘိုက်ပိန်ဖောက်ဘိုက်ပိန်ဖောက်ဒါမဟာစီကဲဆရာတော်ကြီးကဒီတခုတည်းပြောတာလားသာသနာ့ဘောအစဝင်ကလေးတရားစဟောကလေးဆရာတော်ကြီးကဘယ်သူလာလားပိန်ဖောက်ပိန်ဖောက်ဒီလိုပြောသလားကဲဘလောက်ရက်ဆက်လဲတော့ကြောက်เสียကောင်းတာမလုံးနဲ့မင်းလေးမှလည်းဒီတိုင်းဟောခဲ့တယ်ဟောလေဒီဆရာတော်ကြီးနီးဆိုပြီးတော့ဘာလုပ်လဲနှာခေါင်းနှာခေါင်းနဲ့ဘယ်သူတွေကဘာနှာခေါင်းလောက်တာတော့ gain ဟုတ်တယ်မလားလေဒီဆရာတော်ကြီးတော့ဇံရောအပိန်ကြီးရောတမထာရောဝိပဿနာရောအပားဝါတာတွေပြောမနေနဲ့တော့သဘောပေါက်လားမသိဘူးကိုအပြောမတတ်လို့ရှင်ဗဇက်ပိတ်နေတဲ့ကိုအပြောမတတ်ရင်ဆရာတော်တွေစော်ကားရရောက်တယ်မလုံးနဲ့ပြောစမ်းပြောစမ်းအဲ့ဒါတွေနော်ဟိုပွဲစားကပြီးမှလိုက်ပြော
တော်ကြောက်စရာကောင်းတာလေအဲ့ဒါတွေကသာသနာမှာတော်တော်ရင်ရင်းစရာလည်းကောင်းတယ်စိတ်ပြည့်စရာလည်းကောင်းတယ်အမလေးငါဘာလို့ပိန်ဖောက်ငါတို့တော့ဘိုက်ဘိုက်ဘိုက်မဟာစီဟောငါတို့တော့ဖြစ်ပြမိုးကုတ်ငါတို့တော့နှာခေါင်းငါတို့တော့ရှူးရှဲဟောတော်ကြောက်စရာကောင်းတာနော်အဲအဲ့ဒါကြောင့်မို့ခဏအဲ့လိုပြောတာဟိုပြောတဲ့ထက်ဒေါသခံပါလားပါပါတယ်သိချာလောက်ပြောနေတာပဲလေမလုပ်ပါနဲ့ဒီသင်္นานကိုသေးသေးချာချာနားလေစီချင်းလို့ဖွင့်ပြီးပြောပြနေတာပါတွေ့ကြည့်မာစီဆရာတော်ဘုရားကြီးပိန်ဖောင်းတစ်ခုတည်းပြခဲ့တာလားလမ်းလျှောက်တော့ကပိန်ဖောင်းမဲမှာခိုင်းတာလားလမ်းလျှောက်တော့လျှောက်တဲ့ထဲဘလို့မှတ်ရမလဲထိုင်နေတဲ့ဘလို့မှတ်ရမလဲရက်တဲ့ထဲဘလို့မှတ်ရမလဲဆရာတော်ကြီးမသိဘူးလားဒါတော့ဣရိယာပုတ်ရှိသေးတယ်တခြားမလေးစိတ်ဓာတ်တော့ကာယတော့မလေးတော့မလုံနဲ့ဘလောက်ကျေသူကြီးတဲ့ဆရာတော်တွေကိုမဟုတ်လို့လျှောက်မလုံနဲ့အခုအပ္ပမတော်အဖွင့်ကအဲ့ဒီမင်္ဂလာတုတ်ထဲမှာအခုပဲဆန္ဒရှိလို့ရှိရင်အပ္ပမတာဖြစ်တယ်တဲ့။ဘာဆန္ဒလဲကုသိုလ်တရားမှမမေ့တဲ့ဆန္ဒဆိုရင်ကုသလအပ္ပမတာ။နိဗ္ဗာန်ကိုမမေ့လို့ရှိရင်နိဗ္ဗာန်နဲ့ဆိုင်တဲ့အပ္ပမတာပေါ့။အဲ့ဒီဆန္ဒလေးတော့ဘာလုပ်ပြရမလဲမွေးပြရမယ်တဲ့။မဉ္ဇဉ်ဘုံညာနိဗ္ဗာန်ရဖို့တော့ဆန္ဒရှိရင်ပြည့်စုံပါတယ်ဆိုမှတော့လောကီကိစ္စတွေရတော့ဆန္ဒရှိရင်ပြည့်စုံတာပဲ။ဒါမြတ်တမ္မာဝါစာတမ္မာကမ္မနာတမ္မာအာဇီဝစတဲ့မက်ခင်၈ပါးကိုပြောကြဆိုဆိုတော့ပြီးခဲ့တဲ့အပတ်ကဗာပြောခဲ့တာလေမက်ခင်ဆိုတာကိလေသာကိုတတ်နိဗ္ဗာန်ကိုတွားတတ်လို့မက်ခလို့ခေါ်တာကိလေသိမာရေတိတိမောကိလေသာကိုတတ်တတ်လို့သိစေတတ်လို့မနိဗ္ဗာန်ံဂစ္ဆတိတိဂောနိဗ္ဗာန်ကိုတွားတတ်လို့ဂဂောမောစာသောဂောစာတိမက်ဂောဒါဖြင့်မက္ခဆိုတဲ့အရိယမက္ခသည်အလုတ်ဘယ်နှမျိုးလုတ်လဲနှမျိုးလုတ်တယ်ကိလေသာကိုလည်းမလုတ်လဲတတ်တယ်နိဗ္ဗာန်ကိုလည်းသွားတယ်အာယုံပြုသောအဖြစ်သွားရင်နိဗ္ဗာန်ကိုမြင်တယ်ပေါ့သွားတယ်လို့ပြောလဲရတယ်မြင်တယ်လို့ပြောလဲရတယ်ကိလေသာကိုတတ်ပြီးတော့ဘာဖြစ်လဲနိဗ္ဗာန်ကိုမြင်လို့မက္ခလို့ခေါ်တာဒါအတိဘယ်တစ်မျိုးမက္ခရင်အတိဘယ်တစ်မျိုးနောက်တစ်မျိုးပြောမယ်နိဗ္ဗာန်ကိုရှာဖွေပေးတတ်လို့လဲမက္ခင်မက္ခနိဗ္ဗာန်ကိုရှာဖွေပေးတတ်လို့လဲမက္ခနိဗ္ဗာန်နတ္ထိကေဟိပန္တိတေဟိမက္ခိတ္တဗန္တိမက္ခောမက္ခိတ္တဘောမက္ခောနိဗ္ဗာန်လိုလားတဲ့ပညာရှိတွေကအရှာခံရလို့လဲမက္ခနိဗ္ဗာန်ကိုရှာတတ်လို့မက္ခနိဗ္ဗာန်ကိုလိုချင်တဲ့ပုဂ္ဂိုလ်တွေကရှာတတ်လို့အရှာခံရလို့လေမက္ခကေဒီကနေပြောမယ်ဒီကနေသွားမယ်အိမ်ပြန်ပြီးတဲ့မိုးချုပ်လို့တက်စီငားမယ်တဲ့ဟုတ်ပြီနော်တက်စီအနေနဲ့ပြောရင်တက်စီကအိမ်ကိုရောက်အောင်ပို့တတ်လို့လေတက်စီလို့ခေါ်တယ်ထားလိုက်ဟုတ်တယ်နော်အိမ်ကိုရောက်အောင်ပို့တတ်လို့လေတက်စီဒီတက်စီကိုအိမ်ပြန်ရင်တဲ့သူတွေကလည်းဗာဖြစ်တယ်ငားတတ်ရှာတတ်လို့လေဗာလေတက်စီသဘောပေါက်လားဒါမို့မက္ခင်၈ပါးဆိုတာဒီအဲ့ဒီတက်စီလို့ယင်နဲ့တူတယ်လို့ခေါ်တာသူကိုယ်တိုင်ကလည်းနိဗ္ဗာန်ကိုရောက်အောင်သွားတတ်လို့လေမက္ခနိဗ္ဗာန်ကိုရောက်ချင်တဲ့ပုဂ္ဂိုလ်တွေကလည်းငားယံစီးပြီးတော့တက်စီမတွေ့တွေ့အောင်ရှာရလို့လေမက္ခသဘောပေါက်လားနှစ်မျိုးတက်စီကအိမ်ကိုသွားတတ်လို့လေအရှာခံရလို့လေသဘောပေါက်လားမသိဘူးဟောဒီမက္ခကျတော့ရှာတတ်တယ်နိဗ္ဗာန်ကိုအရှာခံရတယ်နိဗ္ဗာန်လိုချင်တဲ့သူတွေရဲ့သဘောပေါက်တယ်နော်အဲ့ဒါဒါမြင့်ပြန်ပြောမယ်မေခရဲ့အလုတ်တွေကကိလေသာကိုတတ်ရမယ်နိဗ္ဗာန်ကိုမြင်ရမယ်နောက်တစ်ခုကနိဗ္ဗာန်ကိုသွားတတ်တယ်နိဗ္ဗာန်လိုချင်တဲ့သူတွေရဲ့အရှာခံရတယ်ဒါမြင့်မေခင်၈ပါးအခုသင်္นานသူသင်္นานသားတွေကိုနိဗ္ဗာန်ပို့မယ်ပါလေယင်နိဗ္ဗာန်ပို့မယ်ယင်ဒါမြင့်အဲ့ဒီယင်ကိုကိုကဘာလို့ရမလဲရှာရမှာအဲ့ဒီယင်ကိုရှာကြတယ်ဆိုတာကလည်းအဲ့ဒီယင်မှာအစိတ်အစိတ်တွေရှိတယ်ဆောစောကပြောတဲ့၈ခုအဲ့ဒီ၈ခုတစ်ခုစီကိုလည်းရှာအဲ့ဒီ၈ခုလို့စုံရင်ဒီယင်ပါဖြစ်လေနိဗ္ဗာန်ကိုထွက်ပြီပေါ့ဒီယင်နိဗ္ဗာန်ကိုထွက်ပြီပေါ့နိဗ္ဗာန်ရောက်တဲ့ဆိုတာအဲ့လိုရောက်တာဒါမြင့်မေဃသစ္စာအနေနဲ့ပြောရင်မေဃ၈ပါးစုံရတယ်စုံတဲ့အခါမှာကိလေသာကိုသူဘာလုပ်လိုက်မလဲတတ်လိုက်တယ်ကိလေသာကိုတတ်တဲ့အခိုက်မှာပဲနိဗ္ဗာန်ကိုလည်းသွားမယ်ရောက်မယ်မြင်မယ်ပေါ့ဒါမြင့်နိဗ္ဗာန်ကိုမသွားခင်မရောက်ခင်ကိလေသာကိုမတက်ခင်တော့ဒီကောင်ကဘာလို့ရမှာလဲတရားလိုချင်တဲ့ပုဂ္ဂိုလ်နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ရဲ့အရှာကိုခံရမှာတဲ့ဒါမြင့်တတိတမ္မာတတိ
သမာတိဆိုတဲ့သတိအစစ်ကလေးဟာဟောဒီတရားလိုချင်တဲ့ပုဂ္ဂိုလ်နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ကဘာလို့မှရှာသဘောပေါက်လားရှာဆိုတော့တတိဘယ်မှာရှာရမလဲတတိဘယ်မှာရှာရမလဲလို့ပြောတော့တမန်ကမ္မန္တပြောမယ်ခုတည်းကတမန်ဒိဋ္ဌိကိုကောင်းတာရဲ့မြတ်တာရဲ့မှန်တာရဲ့ပြောခဲ့ပြီးပြီနော်ဒီနေ့မှလည်းတမန်ဝါစာပြောမယ်ကဲတမန်ဝါစာတမန်ဝါစာဆိုတာဒီကောင်းတဲ့စကားပြောခြင်းမကောင်းတဲ့စကားကိုရှောင်ခြင်းမှန်တဲ့စကားကိုပြောခြင်းမမှန်တဲ့စကားကိုရှောင်ခြင်းမြတ်တဲ့စကားကိုပြောခြင်းမမြတ်တဲ့စကားကိုရှောင်ခြင်းအဲ့ဒါတမန်ဝါစာလေဒါမြတ်တမန်ဝါစာကိုလူကျင်တဲ့ပုဂ္ဂိုလ်ဟာရှာကျင်တဲ့ပုဂ္ဂိုလ်ကဘာလို့ရမှာလဲကောင်းတာဆိုရင်ပြောမကောင်းတာဆိုရင်လည်းမပြောနဲ့အဲ့ဒါတမန်ဝါစာရှာနီးပဲသဘောပေါက်လားမသိဘူးမှန်တဲ့စကားကိုပြောမမှန်တဲ့စကားကိုမပြောနဲ့အဲ့ဒါတမန်ဝါစာရှာနီးပဲမြတ်တဲ့စကားကိုပြောမမြတ်တဲ့စကားကိုမပြောနဲ့အဲ့ဒါတမန်ဝါစာရှာနီးပဲဒါပေမဲ့ကိုယ်အဆင်ကောင်းတဲ့အဆင်ဆိုကောင်းတာလုပ်ပေါ့မှန်တဲ့အဆင်ဆိုမှန်တာလုပ်ပေါ့နေ့လည်းပြောပါတယ်အရှင်ဖျားတဲ့ဝိပဿနာဆိုတာတပည့်တော်တို့နားလည်အောင်ပြောပါဦးအေးလို့ဝိပဿနာနဲ့ပတ်သက်ပြီးတော့ပြောရရင်တော့ဝိပဿနာဟာသဘောပေါက်တဲ့ဉာဏ်ပဲလို့ဝိပဿနာဆိုတာဘာလဲသဘောပေါက်တဲ့ဉာဏ်ဘာလို့သဘောပေါက်တာလဲရုပ်ကိုသဘောပေါက်တာနာမ်ကိုသဘောပေါက်တာရုပ်လက္ခဏာကိုသဘောပေါက်တာနာမ်လက္ခဏာကိုသဘောပေါက်တာနိစ္စဒုက္ခအနတ္တဖြစ်ဖြစ်ဘာတွေထားပေါ်လေဒါမြင့်တကယ်မြင်တော့မြင်ခဲ့တဲ့ယုံ nant ဓမ္မပရမတ်တရဲ့သဘောကိုတော့ပေါက်ပါတယ်ဆိုတဲ့ဉာဏ်ဟာကုမိတာစုကိုလည်းဗာပြရမှာလေသဘောပေါက်ရမှာဗောဟုတ်လားတကယ်ယုံ nant ပရမတ်တရဲ့သဘောကိုပေါက်တော့ဒီယုတ်ကိုဆရာလုပ်သေးလားဒီယုံ nant ကိုဆရာလုပ်တာလဲမရှိတော့ဘူးဒီယုံ nant ပေါ်မှာခံရခက်တာလဲမရှိတော့သူအမှန်တိုင်းသိနေတာကိုသဘောပေါက်တော့အဲ့လိုပဲကုမိတာစုတွေကိုသဘောပေါက်ရင်လည်းမချိနဲ့တာမရှိတော့ဘူးထခုံတော့အောင်ဝန်တာတာမျိုးလေမရှိတော့ဘူးတဲ့ဝိပဿနာဉာဏ်ဆိုတာအကုန်လုံးနဲ့အဆင်ပြေတယ်တဲ့မိသားစုနဲ့လည်းအဆင်ပြေတယ်မိတ်ဆွေတငယ်ချင်းနဲ့လည်းအဆင်ပြေတယ်အကျုံသမားအာယုံနဲ့လည်းအဆင်ပြေတယ်ဘာလို့ပရမတ်အာယုံထိသူကသဘောပေါက်ပြီးသားကိုဒါနဲ့ပြောတယ်ပေါ့ရှင်ဖေအဲ့တော့ဝိပဿနာဉာဏ်ရအောင်ဘယ်လိုကျင့်ရမလို့ဒါနဲ့ပြောလိုက်ပါလေဝိပဿနာဉာဏ်ရတဲ့သူဟာမိသားစုနဲ့ပြည့်လေတယ်ရှင်းနော်ဝိပဿနာဉာဏ်ရတဲ့သူကမိသားစုနဲ့ပြည့်လေတယ်နေတတ်တယ်ပေါ့ဝိပဿနာဉာဏ်ရတဲ့သူကမိသားစုနဲ့ပြည့်လေအောင်နေတတ်တယ်ဒါမြင့်ဝိပဿနာဉာဏ်ရအောင်ဘယ်လိုလုပ်ရမလဲဆိုရင်မိသားစုနဲ့ပြည့်လေအောင်နေတတ်ရင်လည်းပဲဝိပဿနာဉာဏ်ရတာပဲရှင်းလားဒါမြင့်တရားဘယ်လိုအားထုတ်မလဲမိသားစုနဲ့ပြည့်လေအောင်နေတတ်မှတော့မိသားစုနဲ့ပြည့်လေအောင်နေဆိုတော့အမလေးဘာဖြစ်ဖြစ်ဘာဖြစ်ဖြစ်လို့အဲ့လိုလည်းမရဘူးမိသားစုနဲ့ပြည်လေအောင်နေတတ်တယ်ဆိုတာဝိပဿနာဉာဏ်ရှိလို့ဝိပဿနာဉာဏ်ရှိဖို့ကလည်းမိသားစုနဲ့ပြည်လေအောင်နေတတ်ရတယ်ခင်မေးကြည့်မယ်ဒီလူတွေကအဲ့လိုဆိုဝိပဿနာဉာဏ်ရပြီလားမရသေးဘူးလားမရသေးပါဘူးအခုချိုးတမ်းပေါ်လာကြောက်သေးလားဟေးဒါတမ်းကအမှန်အကြားအခောက်ဝေးဝေးရဖြစ်လို့မလုပ်ပါနဲ့တော့တကယ်ရရဆက်ဆက်ပြောပါတယ်ဒီလိုလူတွေနဲ့လူတွေနဲ့ဝိပဿနာတရားနဲ့ဆိုတာမဉဏ်ကိုဉဏ်တရားနဲ့ဆိုတာမတန်ဘူးတကယ်ကိုလူလူလားလားနဲ့ကြိုးကြိုးစားစားကိုဟိုကြိုးစားလုံးမတော်တော်ကိုဆန္ဒပြင်းပြလုံးမရမှာပါတော်ယုံနဲ့တော့မရပါဘူးခုံငေးကြည့်လိုက်ဒီငေးကြည့်လိုက်ဟိုလှုပ်လိုက်ဒီလှုပ်လိုက်ဆိုရလိုက်မယ်များမထင်နဲ့မဲ့ခင်ဆိုတာဒီမဲ့ရဲ့အစိတ်မဲ့ခင်ဆိုတာဒီမဲ့ရဲ့အစိတ်အရေးကြီးပါတယ်စောစောကမဲ့က၈ရောက်တစုလုံးဒီကိလေသာကိုမလုပ်လဲတတ်တယ်ရှိရောက်တစုလုံးဒီကိလေသာကိုဘာလို့လဲတတ်တယ်အဲ့ဒီရှိရောက်တစုလုံးမလာခင်တစိတ်တစိတ်စီကြတော့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မနာတမ္မာအာဇီဝတမ္မာဝါယမတမ္မာတတိတမ္မာသမာဓိဆိုတဲ့အဲ့ဒီကောင်လေးတွေတကောင်တကောင်စီကြတော့ကိလေသာကိုတတ်တယ်လားမတတ်ဘူးလားကြည့်မှတ်တာပါအဲ့ဒီရှစ်ကောင်လုံးစုံပြီးအားကောင်းမှဘာလို့တာလဲတတ်တာအဲ့ဒီရှစ်ကောင်လုံးမစုံသေးရင်မတတ်နိုင်ဘူးမတတ်နိုင်ပြီပဲတချို့ကောင်တွေကြတော့တချို့ကောင်တွေကြတော့ကိလေသာကိုမတတ်နိုင်ပြီပဲဖိထားတယ်တချို့ကောင်တွေကြတော့ကိလေသာကိုမတတ်နိုင်ပြီပဲမောင်းထုတ်တယ်တချို့ကောင်တွေကြတော့ကိလေသာကိုအပီးအပီးမတတ်နိုင်ပြီပဲခဏတစ်ဖြုတ်တော့ပါဖြစ်လေတတ်နိုင်တယ်
အဲ့ဒီမဲခင်၈ပါးအကုန်လုံးစုဝေးပြီးတော့တကယ်အရိယာမဲကြီးကြမှာကိရိတာတွေကိုအပိသတ်တာကိရိတာတွေကိုအပိသတ်တာနှုတ်မို့ရင်တကောင်းတကောင်းစီတခုတခုစီတစိတ်တစိတ်စီမဲခင်တပါးတပါးစီဆိုရင်အပိမတတ်နိုင်ဘူးသောတော်ကပြောခဲ့တယ်မန္နာကိုပြောတယ်မဲခင်တပါးမန္နာကိုမပြောဘူးမဲခင်တပါးအဲ့ဒီမဲခင်ဒီတဲ့စကားအကြောင်းပြုပြီးတော့ဖြစ်မဲ့ကိလေသာတွေကိုမလုပ်ထားလေဖိထားတယ်ဟုတ်လားစကားအကြောင်းပြုပြီးတော့ဖောင်ပေါင်ဖောက်ပြီးပြောချင်တာတွေရှောက်ပြောလို့ကိလေသာကြောင့်ပြောတဲ့အပြောမျိုးတွေကိုမလုပ်ထားလေမပြောဘူးအဲ့ဒီအချိန်မှာကိလေသာတွေကိုမလုပ်ဖိထားတယ်သဘောပေါက်လားမသိဘူးအဲ့ဒါလေးလည်းကျင့်ရတယ်အဲ့လိုပဲတဏ္ဍကမ္မန္တလည်းဒီတိုင်းပဲတဏ္ဍဝါစာလည်းဒီတိုင်းပဲတမ္မာအာဇီဝလည်းဒီတိုင်းတမ္မာတတိပါညာလည်းဒီတိုင်းပါတတိဝရိယသမာဓိတမ္မာတတိတမ္မာဝါယမတမ္မာသမာဓိဒီသုံးကောင်ကတအုပ်စုသမာဓိမဲ့ခင်လို့ခေါ်ပါတမ္မာအာဇီဝတမ္မာဝါစာတမ္မာကမ္မနာတမ္မာအာဇီဝဒီသုံးကောင်ကတအုပ်စုသီလမဲ့ခင်လို့ခေါ်ပါတယ်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဒီနှစ်ကောင်ကတအုပ်စုပညာမဲ့ခင်လို့ခေါ်ပါတယ်သီလသမာဓိပညာသီလသမာဓိကဖိထားမယ်သမာဓိသမားတွေကလုံခြုံအောင်ကာကွယ်ပြီးမောင်းထုတ်မယ်ပညာသမားကတော့သူရှိနေတဲ့အခိုက်မှာတော့ဘယ်ကောင်းမှကိုအနမကရဲအောင်နိုင်တော့တတ်မယ်ခုလိုအပြီးသေးတာမျိုးတော့မဟုတ်ဘူးခဏိကတော့ဦးဇင်းတော့ခေါ်ဘူးပါတယ်မက္ကနဲ့မက္ကသစ္စာမှာတရားတစ်ခွေတစ်ပုတ်ပေါ့ကိုနေချာမှာတောင်ကုန်းတကုန်းရှိတယ်။တဘုံကသိမ့်ထားတယ်။အဲ့ဒီတဘုံသိမ့်ထားတဲ့တောင်ကုန်းကိုကသွားတိုက်ပြီ။ကိုကသွားတိုက်တော့ကိုကနိုင်ပြီပေါ့။နိုင်ပြီဆိုတော့သူ့အလံပဲထောင်ထားမှာလားကို့အလံပြောင်းထောင်ရမှာ။ကို့အလံပြောင်းထောင်ရမှာ။ဒါမင်းအဲ့လိုတိုက်လိုက်လို့နိုင်လိုက်ပြီဆိုရင်ပြီးပြီးရောအေးအေးဆေးဆေးအိတ်မလားကင်းချာမလား။ကင်းချာ။ဟုတ်ကဲ့လား။ဒါတော့နိုင်ပြီးသားတော့တိုက်တာမဟုတ်သေးဘူးနော်နိုင်ပြီးသားဒါကြလို့ကိုပိုင်ထားတဲ့တောင်ကုန်းကိုသူများလာတိုက်ရင်လည်းပဲသူများတိုက်မနိုင်အောင်မလုပ်ထားမလဲကင်းချမှာဆိုတော့တောင်ကုန်းလေးတကုန်းပေါ့တောင်ကုန်းလေးတကုန်းခလေတဲ့တဲ့မှာဘာရှိလဲဆိုကင်းမျောစင်ရှိတယ်မိသက်မျောစင်လိုမျိုးပေါ့လေဝါတဲ့နဲ့ထိုးထားတာအဲ့ဒီမျောစင်ပေါ်မှာလူ၂ယောက်ရှိတယ်စစ်သား၂ယောက်ခြံစည်းဝတ်လည်းပတ်ချလည်းကာထားတယ်အဲ့ဒီခြံစည်းရောတဲ့ပတ်ချလေကာထားတယ်အဲ့ဒီခြံစည်းရောဘေးမှာလည်းပဲသုံးကောင်ကတနတ်ထမ်းပြီးတော့ကလေမနာတဲ့လက်စောင့်နေတယ်တွေ့လားရုပ်ရှင်တွေပါလေတွေကလို့ပေါ့ညောစင်ပေါ်မှာဘယ်နှယောက်နှစ်ယောက်ခြံစည်းရောမှာကင်းပတ်လက်နေတာကသုံးယောက်အဲ့ဒီညောစင်အောင်မှာရုံးခန်းလေးလှုပ်ထားတဲ့ဆက်သွယ်ရေးဆက်သွယ်ရေးတက်ကအဲ့ဒီမှာသုံးယောက်တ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 ောက်နေပါညာပေါ့လေအားလုံးဘယ်နှယောက်ဆစ်ယောက်ကြည့်နော်မျိုးစင်ပေါ်မှာနေတဲ့ကောင်ကမိမောက်ဆလိုက်ကြီးတွေတွေ့ဘူးတယ်မလားသင်္ဘောထိပ်တွေမှာထိုးတဲ့ဆလိုက်မျိုးကြီးအဲ့လိုဆလိုက်ထိုးတဲ့ဟာမျိုးကြီးနဲ့လှဲပြီးသူကပတ်ချလဲလှဲထိုးတာတယောက်နှစ်ယောက်ရှိတာကိုတယောက်ကဘာလုပ်လဲဆိုတော့တနတ်နဲ့တနတ်အစင်းနဲ့ကင်လာတာရန်သူတွေ့ရင်ဘာလုပ်မှလဲပြင်မှာအဲ့ဒီမိမောက်ထိုးတဲ့သူရဲ့အဲ့ဒီတနတ်ပြင့်မဲ့သူရဲ့ကြည့်တနတ်ပြင့်မဲ့သူကအိတ်ငိုက်နေတဲ့မိမောက်ထိုးတဲ့သူကပဲလှဲထိုးနေတယ်ဆိုရန်သူတွေ့လဲဘာလုပ်လို့ရဘာမှလုပ်မရဘူးမိမောင်းထိုးတဲ့သူတယောက်တည်းတုန်းကတော့ဟေးသူ့လောက်ကပါလေဟောတာရန်သူဟောတာရန်သူဟောတာရန်သူဟောဒီနေရာမှာရန်သူပုံနိုင်တယ်ဟောဒီနေရာမှာရန်သူပုံနိုင်တယ်လို့သူမိမောင်းထိုးပြယုံမယ်ဟုတ်လားကိုတနက်ပြတဲ့သူကလည်းရန်သူဆိုရင်ဘာလုပ်မှာလဲပြစ်မှာပဲအဲ့ဒီနှစ်ယောက်ကိုကြည့်တကယ်ရန်သူလာပြီဆိုရင်တယောက်တည်းနဲ့ပြီးမှလားနှစ်ယောက်မှရမှာလားမရပါဘူးဘယ်သူကအရေးကြီးဟုတ်ကလားတဏ္ဍသမားကအရေးကြီးတာမဟုတ်လားတဏ္ဍသမားဆိုတာကသိအောင်ပြည့်မဲ့ကောင်းလို့သဘောပေါက်ရင်အဲ့ဒါကိုတဏ္မာဒိဋ္ဌိညံလို့ခေါ်ပါဒါနဲ့မိမောင်းဆလိုက်ထိုးနေတဲ့သူကတဏ္မာပင်ကပ်ပါကောင်းတာတွေကိုကြံမဲမကောင်းတာတွေမကြံဘူးမှန်တာတွေကိုကြံမဲမမှန်တာတွေကိုမကြံဘူးမြတ်တာတွေကိုကြံမဲမမြတ်တာတွေကိုမကြံဘူးဆိုပြီးတော့မိမောင်းလိုက်ထိုးနေတာသောတော်ကလူတွေနဲ့ဟာယိုယိုကိုကဟိုကဖြစ်တော်တယ်ဆိုတော့အဲ့ဒီအချိန်မှာတမ္မာသင်္ကပ္ပတာတကယ်ရှိရင်လေဟဲ့ဟဲ့အဲ့ဒါမဟုတ်ဘူးဟဲ့ဟဲ့ဟဲ့အဲ့ဒါမဟုတ်ဘူးဟဲ့လို့သူပါလုပ်ပြီးမှာမိမောင်းထိုးပြီးမှာဗော
ဒါပေမဲ့မိမိတို့တရားအလို့အားထုတ်တဲ့နေရာမှာဝိပဿနာအလို့အားထုတ်တဲ့ခါမှာစဉ်းစားရမလားမစဉ်းစားရဘူးလားစဉ်းစားပါတရားအားထုတ်ရင်လေစဉ်းစားမလားမစဉ်းစားရဘူးလားစဉ်းစားရမယ်မစဉ်းစားလို့ရကုန်မရဘူးအဲ့ဒီမိမောင်းထိုးတာမျိုးမရှိရင်မစဉ်းစားရင်အဲ့ဒီတဏ္ဍသင်္ကပ္ပမျိုးမရှိရင်တဏ္ဍဒိဋ္ဌိကဘလို့မှတတ်လို့မရဘူးမိမောင်းကလည်းကျွန်းနေတယ်မိမောင်းထိုးတဲ့ကောင်ကလည်းမရှိဘူးဆိုတဏ္ဍသမားကချွတ်ချွတ်ကြားလိုက်ပါဖြစ်လေပြစ်လိုက်ဆိုတော့တညာလုံးလက်ကပြစ်ကြည်စံတော့ဘာဖြစ်မှာဟုတ်လားလူကတော့ဉာဏ်တော့မသိဘူးဟုတ်လားအခုလူတွေဘာလုံးနေကြလဲဆိုတော့အမလေးဘာလေးတွေ့လိုက်ဖြစ်ပြက်ဖခွက်လေးတွေ့လိုက်ဖြစ်ပြက်ဟိုကလေးတွေ့လိုက်ဖြစ်ပြက်မိမောင်းထိုးပြီးတော့မှပြစ်တာလားယမ်းပြက်တာဟုတ်လားရှိသေးတာကြည်စံအမလေးရှိပါတယ်သူတို့ဆရာသမားကပြောတယ်ဘာတွေ့တွေ့ဖြစ်ပြက်လောက်ထားဆိုတော့အမလေးတက်တာလိုက်ကြည်ကြည်စံကိုတော်မလုံးနဲ့တော့ပေါ့ပေါ့တန်တန်မလုံးနဲ့ဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားတော်တွေကတအားကြည်ညိုဖို့ကောင်းတာမိမိတို့ဉာဏ်သာတကယ်ရှိဉာဏ်ရှိသလောက်သိတယ်မိမိတို့ဉာဏ်သာတကယ်ရှိဉာဏ်ရှိသလောက်သိတယ်အဲ့ဒီဉာဏ်လေးနဲ့အဲ့ဒီဉာဏ်ကလည်းပဲစောစောကတနက်ပြစ်တဲ့ဉာဏ်မျိုးထက်ဗာလေးပါပါရအောင်မှတော့မိမောင်းထိုးတဲ့ဉာဏ်မျိုးလည်းရှိရမှာစဉ်းစားတဲ့ဉာဏ်လို့ခေါ်တယ်စဉ်းစားတဲ့ဉာဏ်လို့ခေါ်တယ်စိတ်နာမယဉာဏ်နဲ့အုပ်စုလူသွားတာပညာပါပဲဟိုကစိတ်နာမယဉာဏ်ကတည်းကတမသင်္ကပ္ပသမာသင်္ကပ္ပဟာဘလောက်အရေးကြီးတယ်လဲဆိုတော့ကြည်အာရမဏုပ္ပဇံအာယုံကိုဂယုစိုက်တုံးကဆိုပြီးတော့ဝိတက်အနေနဲ့ပါတယ်ဇံမှာဇာနပစ္စယောမှာဇံအင်္ဂါအနေနဲ့ဝိတက်ပါတယ်ဟောဒီဒီမှာကြတော့သမာသင်္ကပ္ပဆိုပြီးတော့ဘာနဲ့ပါလဲဝိတက်အနေနဲ့ပါတာပဲဝိတက်ပဲတော့သူလဲသမာသင်္ကပ္ပအနေနဲ့မဂ်ကင်၈ပါးထဲမှာသူလဲပါတာပဲအဲ့ဒီစဉ်းစားမှုဟာဘသူတွေကပြောတယ်လဲမသိဘူးတရားအားထုတ်ရင်စဉ်းစားမနေနဲ့ဘာမှမစဉ်းစားနဲ့ဘာမှမစဉ်းစားနဲ့ဆိုတော့ဘာလို့ပြောတာလဲမသိဘူးကဲဒီအာယုံကိုဒီကောင်လေးတွန်းတင်ပေးတဲ့ဝိတက်ဇံမှာလဲပါရတယ်ဒီအာယုံကိုဘာလဲလို့မိမောင်းထိုးပေးနိုင်တဲ့တဏ္မာသင်္ကပ္ပဉာဏ်မှာလဲဝိပဿနာမှာလဲပါရတယ်မပါလို့ကိုရဖို့မရဘူးမစဉ်းစားမနဲ့မှတ်မယ်မှတ်မယ်ဆိုတဲ့သူဟာမိမောင်းမထိုးဘဲနဲ့ဘာလုပ်နေတာလဲပြေးနေတာဒါမြင့်နာတာကိုမမှတ်ရဘူးလားလို့ပြောရင်မှတ်ကြပါတယ်မှတ်ကြပါတယ်အဲ့ဒီမှတ်နေတဲ့သူတွေဟာဒေသဝိပရိနာမဒုက္ခကိုမိမောင်းထိုးပြတဲ့တဏ္မာသင်္ကပ္ပရှိလို့ပြစ်နေတာလားယမ်းမှန်နေတာလားယမ်းမှန်ယမ်းပြစ်နေတာဘလောက်ကြည်စံကုန်ခဲ့တယ်လဲဆိုတော့သဘေနေတော့